ကျေးဇူးတော်ရှင်ဧကမဟာပန္ဒိတာမုဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော်တွင်29ရက်2လ60ခုနှစ်၌ပေါ်ကြားဆုံးမတော်မူအပ်သောတမာဒိဋ္ဌိ၅မျိုးအမှတ်1တရားတော်နောက်ကြလာတဲ့အခါကျတော့မေတ္တမာဒိဋ္ဌိနောက်ဖို့တမာဒိဋ္ဌိတမာဒိဋ္ဌိအဟုတ်တို့မှလာတာ၅မျိုးရှိတယ်လို့ဘုန်းကြီးတရားဓမ္မတွေမှတ်ထားပါအဲ့ဒါဒီ၅မျိုးဟာသမားဒိဋ္ဌိတော့သမားဒိဋ္ဌိကြီးပဲသမားကမှန်ကန်တာဒိဋ္ဌိကမြင်တာအမှန်ကမြင်တာကြီးပဲအမှန်ကမြင်တာကြီးလို့ဆိုပေမဲ့လေအလုံးတရားဓမ္မတွေမှတ်ရကြအောင်သူမှန်နဲ့သူမှန်တာတော့မှတ်ရအောင်ပါမှန်ပါဗျာအမှန်ရှိအမှန်တုအမှန်ညံ့မခွဲရဘူးခွဲရပါဘူးမခွဲရင်ဖြစ်ပါ့မဖြစ်ပါဘူးအဲ့ဒါကြောင့်တရားဓမ္မတို့ဒီခွဲဒီကားလို့ဆိုလို့ရှိရင်မခွဲရင်ဖြစ်တဲ့တွေ့ညာမှာဆင်းရဲရှိတယ်ဆိုတာမှတ်ထားလိမ့်မယ်။ကောင်းပြီဒါဖြင့်ကမ္မတ္တသမာဓိဋ္ဌိဒါရတရားဓမ္မတို့ဒုစိတ်7ပါးလို့ရမကောင်းချူပေးတယ်။သူစိတ်7ပါးလို့လို့ရှင်ကောင်းချူပေးတယ်။ဟောဒါဖြင့်ကောင်းချူမကောင်းချူလောက်ပဲသူသိ။မှန်ပါဗျာ။ယုံနံပေါ်မှာညာရောက်ပါ။ရောက်ပါဗျာ။ယုံနံပေါ်မှာညာမရောက်ပါဘူးအဲ့ဒါကြောင့်ဒီသမားရိရှိဒီဒီလောက်ကလေးနဲ့ရှိပြီဒီဓမ္မတွေသေချာကြည်ကြမယ်လူပြည့်ကျွတ်နိုင်ကြမယ်လို့မောင်းမိပါနဲ့ဆိုတဲ့ဥစ္စာကိုဘုန်းကြီးများကရှေ့တက်စီခြင်းတဲ့သဘောနဲ့ပြောပါတယ်မှန်ပါပါဘုရားပြောရခုလားမှန်ပါပါဘုရားကောင်းပြီဒါဖြင့်ရှေ့တက်စီခြင်းလို့ဆိုတော့သူကျိုးပဲသိလိုက်ရင်ပဲဒီဓမ္မတွေကရှင်းလင်းသွားတော့သူကျိုးပဲကဘောဝတံပတ္တိဘောဂတံပတ္တိဆိုတော့ဒါတန်းကုန်တန်းကုန်ဘောဝတံပတ္တိဘောဝိပြည့်စုံမှုဘောဂတံပတ္တိ၎င်းဘောဝမှာခံစားဆန်စားတဲ့အချွေယံပြိတ္တစီစဉ်ဥစ္စာယရဏဒါရင်းနဲ့ပြည့်စုံမှုပဲလို့ဆိုဖြင့်ဩကမ္မတ္တညာလောက်ပါဘောဝတံပတ္တိဘောဂတံပတ္တိလောက်ပဲသူသည်ထက်မြက်စွာကျုပ်ပေးတာထောက်လိုက်လို့ရှိရင်ဖြင့်ဒကာဓမ္မတို့သည်တင့်တိမ်နေဖို့မတော်သေးတဲ့ဥစ္စာလည်းရှင်းသွားမှန်ပါဘူးတင့်တိမ်လို့တော်ပါမတော်ပါဘူးတောင်းပြီဒါပြန်ဒုတိယဇာနသမာဓိဋ္ဌိဆိုတော့သမထအလုပ်တွေလုပ်ကြတော့အပ္ပနာဇန်တွေရကြပါတယ်တဲ့သမာဓိတွေဒီပြီးဥပအောင်လို့ရကြတယ်နော်မှန်ပါဘူးရပင်ရညာဆိုလည်းအတ္တိပနာဇောနဲ့ပဲသုတေသိကြတော့ယူပါယူပါဗြမပြေမှတပါးလဲဘယ်မှသွားစရာလာစရာသူပို့နိုင်တဲ့စွန့်ရည်တတ္တိမရှိတော့ဒါကိုလည်းကြည့်ရခင်ဗျားတို့ကတင့်တိမ်ရောင်ရဲလောက်ပြီးလို့ဆိုလို့လည်းတော်မှာမဟုတ်ဘူးတော်ပါဘူးထိုကဲ့သို့မတော်သည်ဖြစ်လေသောကြောင့်သမာဓိရှိတဲ့သမာဓိရှိပဲတဲ့အမှန်ကန်တော့မြင်တာပဲမှန်ပါအမှန်ကန်တော့မြင်တာပဲလို့ဒကာရမတွေကမှတ်ထားကြပါဒါပြန်ဒုတိယသမာဓိရှိလေသီဝိသအတိုင်းပဲဒကာရမတို့ကိုးစားလောက်အထလောက်ပြီးလို့ဥက္ကမောင်တို့ဆိုလို့ရမြတ်မရပါဘူးမရသေးတော့ကျွတ်ကျွတ်အကြိုက်ဆရာရှင်မရောက်သေးဘူးပေါ့ဗျာဟုတ်ပါဘူးအဲဘာမှမသိတဲ့ပုဂ္ဂိုလ်စာပြန်တော့လေသူတို့ကအထက်တန်းလို့ဆိုကြပြီတော့ဟုတ်ပါဘူးဆိုရမှာပဲဒါမီဥပဒနာသမာဓိဋ္ဌိဥပဒနာသမာဓိဋ္ဌိသွားကြပါစို့တရားဓမ္မတို့ဥပဒနာသမာဓိဋ္ဌိကိုပြောရမယ်လို့ဆိုတော့ဩသူတို့တစ်တို့နှစ်တို့တဲ့အများကြီးရှားပေါင်းထင်းသိမ့်သမကတာရယ်ဆိုတဲ့ဥစ္စာဥပအောင်လို့ရှင်းထားကြပါဘူးဟုတ်ပါဘူးအဘယ်ကြောင့်ဒီကဲသို့သူ့ကိုအသားယူပြီးပြောပါလိမ့်မလဲလို့ဘုန်းကြီးတို့ဓမ္မတွေကအမေ့ထုတ်ခဲ့တော့ဘုဘကသာနာပလည်းရှိတယ်တရားတင်းတဲ့နှစ်ကသာနာပရှိတယ်တင်းတဲ့နှစ်ကသာနာပလည်းရှိတယ်တရားဖြစ်ပြီးဒီကလာနေတော့ကိုယ်စားလောက်ပြီးအထက်လောက်ပြီးဆိုတဲ့အချိန်နေမရောက်သေးဘူးပေါ့ဗျာမရောက်သေးပါဘူးဒါပြန်ဓမ္မတို့သုံးသံပါတိကလည်းဆိုလို့ရှိရင်ရေးကြည့်တော့တယ်ဆိုတော့ဥပါရမှားရမှာမှန်ပါပါမှတ်တယ်ခုလားမှတ်တယ်ပါကောင်းပြီဒါဖြင့်ဒီကဲ့သို့မှတ်တိုက်လိုက်ရှင်သုံးနံပါတ်ကတော့ဘယ်နဲ့ကြောင့်သူ့ကိုရေးရေးမှတ်တိုက်ပါလိမ့်မလို့ဆိုတော့သူမပါရင်ဒိဋ္ဌိမကွာမှန်ပါဗျာသုံးနံပါတ်မပါရင်ဒိဋ္ဌိမကွာပါဗျာဒိဋ္ဌိမကွာတော့ကိုအားလုံးကဓမ္မတွေစဉ်းစားကြအပေရေသောမြည်သည်ဒိဋ္ဌိအပေရေသောမြည်သည်ဒိဋ္ဌိအဲ့ဒါအပေရေသောမြည်ကိုခွာနိုင်တယ်ရှင်းနိုင်တယ်ဖယ်နိုင်တယ်ရှားနိုင်တယ်ဆိုတာကဖြင့်ဒဂရမတို့မှတ်ပါဥပဒနာသမာဓိရှိပဲဓမ္မအခြေခံမရလို့ရှိရင်တော့ဘယ်နည်းနဲ့မှရှေ့ကိုမဉ္ဇဉ်ဖွဉ္ဇဉ်ကိုကျေစုပြုဖို့ရအကြောင်းကို
ဥက္ကမောင်တို့မပါသေးဘူးမှတ်ပြီးတော့မှန်ပါပါဘုရားတပည့်ကြပြီနော်မှန်ပါပါတော့မေးဒါဖြင့်ဒီလို့ဟာကျွတ်သုံးနံပါတ်ဟာအရေးကြီးရတော့မယ်ဆိုတဲ့ဥစ္စာမှတ်ရပါလိမ့်မယ်မှန်ပါပါသုံးနံပါတ်မပါဘဲနဲ့ဒီမဲ့ရှိတော့လေးနံပါတ်ပဲနဲ့တော့မရပါဘူးဆိုတာကိုလည်းတဲ့မဲ့ညံသည်အနန္တရပစ္စည်းပစ္စုပန်ဝိပဿနာတမာရိဋ္ဌိဆိုတဲ့ရှင်းပိုင်းက3နံပါတ်ကအနန္တရပစ္စည်း4နံပါတ်ကအနန္တရပစ္စည်းပစ္စုပန်လို့ဆိုဖြင့်သူတို့နှစ်ခုဟာဆက်ဆက်နေတယ်ဆိုတာသဘောကျရဲ့သူတို့နှစ်ခုကရှင်းမရှိဘဲနဲ့3မရှိဘဲနဲ့4ပဲတော့မှမဖြစ်လို့မှတ်လိုက်မှန်ပါပါ3မရှိဘဲနဲ့4ပဲတော့မှဖြစ်ပါဘူးသုံးမရှိဘဲနဲ့၄ပဲတော့မှမဖြစ်ဘူးဆိုတာဘုန်းကြီးတို့ဓမ္မတွေက၄စားဆိုမှတ်ပါပါဒါဖြင့်ဩသုံးမရှိလို့ရှင်၄မဖြစ်နိုင်ဘူးဆိုတာကနန်းပြောနေတယ်လို့အောက်မေ့ပြီးတဲ့ကလာမနေကြပါနဲ့တဲ့ဒိဋ္ဌိမကွာဘဲနဲ့မဲ့မရဘူးပြောတာမှန်ပါပါဘုရားဘုကမဘယ်လိုပြောဒိဋ္ဌိမကွာဘဲနဲ့မဲ့မရဘူးပြောတာဒိဋ္ဌိမကွာဘဲနဲ့မဲ့မရဘူးလို့ပြောတာကိုရှင်းရှင်းလင်းလင်းသိနေဖြင့်သောတာပန်ဖြစ်ခြင်းသရဝပါရိစ္ဆဝိပ္ပမုတ်တော်တက္ကရတိဝိသိကရှိတင်းစလို့ဘုရားကတက္ကရတိဝိသိကရှိပဲနိုင်မှသောတာပန်ဖြစ်ပါရကွလို့သေသေးချာချာမဉဏ်ရတဲ့ပုဂ္ဂိုလ်မှာဤတိုင်းဟောထားသောဥပဒနာဉာဏ်ကမှဒိဋ္ဌိကိုရှင်းမထားလို့ရှင်းရင်ဖြင့်မဉဏ်ကဘယ်နည်းနဲ့မှအပြည့်အစုံမဖြတ်နိုင်ဘူးဆိုတာမှတ်ပါမှန်ပါပါဒါဖြင့်ဥပဒနာရှင်းလင်းထားမှမဉဏ်ကအပြည့်အစုံဖြတ်နိုင်တယ်ဟုတ်ပါဘူး။ဒါပြန်လောကီဥမာမထေရဆရာပဲလို့ပြသရုံးလို့မေးတဲ့အခါကျတော့ဝိပဿနာသမာဓိတွေကတဲ့လောကီဥမာမကွာတဲ့လေတစ်ခုကိုလောက်တော့မယ်လို့ဆိုလို့ရှိရင်တကယ်တစ်တို့လေပေါ်မှာရှိတဲ့ပေါင်းတွေတစ်ပင်တွေအဲချုံတွေဒါတွေအကုန်စုပုံပြီးဒီကာလလေကိုရှင်းလင်းတဲ့အချိန်နေမျိုးမလုပ်ရပါဘူး။လုပ်ပါပါဘုရား။ပုံထပ်ပုံထားတဲ့အားလုံးရှင်းပြီးပုံထပ်ပါပြီးတော့မှမေးရှုမိကျလိုက်တော့မှဟောတာလဲလို့လို့ဖြစ်တော့မှန်ပါပါဒါဖြင့်ရှင်းလင်းမှုမရှိလို့ရှင်းလဲလဲလို့လို့မဖြစ်ဘူးမဖြစ်ပါဘူးမိကျမှုမရှိရင်လဲလဲလို့လို့မဖြစ်ပါဘူးလဲလို့လို့မဖြစ်နိုင်ဘူးဆိုတော့ဥပဒနာကရှင်းလင်းမှုနဲ့တူတယ်မှန်ပါပါမက်ကမိကျမှုနဲ့တူတယ်မှန်ပါပါဒါဖြင့်သုံးနံပါတ်ကရှင်းလင်းမှုလေးနံပါတ်ကမိကျမှုဘာကြသုံးနံပါတ်ကဒကာရမတို့တက္ကရာရိတိကိုဖြုတ်ထားအမြင်မပြတ်သေးဘူးအနုတ္တိယဘုံနဲ့ကျန်နေတော့ဒကာရမတို့အဲ့ဒီအနုတ္တိယကျန်တာကြတော့ပရိယုဌာဏဝိတိကမတွေကိုဥပဒနာကဖြုတ်ထားတော့မှအနုတ္တိယကျတော့မက်ကန်နေဖြုတ်ချိုက်တော့ကုန်တာပေါ့မှန်ပါပါတပတ်ကြဒါဖြင့်ဘုန်းကြီးတို့ဒကာရမတွေဥပဒနာသမားရိထိမပါဘဲနဲ့မက်သမားရိထိမရနိုင်ကြောင်းကောင်းကောင်းကြီးရှင်းသွားပြီလို့မှိုက်တယ်ပေါ့မှန်ပါပါနေရာကြပါပြီတဲ့အားလုံးဒကာရမတို့ဒီတရားသည်ဒီကဲ့သို့ပြောဆိုပြီးထထဒကာရမတွေအဆုံးမတွင်တင်နေခြင်းသည်အပေမျိုးရှိဝန်တဲ့ရှိနေလို့နှင်ထုတ်ပေးနေတယ်လို့သာမှတ်လိုက်ပါတော့မှန်ပါပါဗျာအပေမျိုးရှိဝန်တဲ့ရှိနေအပေမျိုးရှိဆိုတဲ့ဒိဋ္ဌိကဝန်တဲ့ရှိနေတဲ့တွေ့တဲ့ဒါလေးကိုဒကာရမတွေကိုဥပဒနာနဲ့နှင်မမထုတ်လို့ရှိရင်ဖြင့်ပုံမမထားလို့ရှိရင်မက်ကမိရှုပ်ကိုရတပင်စီလျှောက်ရှုပ်လို့တော့လောင်းမမဟုတ်ဘူးမှန်ပါပါဒါကြောင့်ဘုန်းကြီးတွေဓမ္မတွေသုဘကနာသမာဓိဋ္ဌိဟာမက်သမာဓိဋ္ဌိတဲ့ဒုက္ခမပိုရေးကြီးကြီးပါဗျာပိုရေးကြီးတယ်ဆိုတဲ့ဓမ္မတွေလေးစားစွာနဲ့မှတ်လိုက်ဒါရင်ဒါဖြင့်သုဘကနာသမာဓိဋ္ဌိသည်တေဘုံမကသင်္ခါရဆိုတဲ့သင်္ခါရတရားတွေသင်္ခါရတရားဆိုတာဓမ္မတွေရှားမှတ်မနေနဲ့ခင်ဗျားတို့သံဃာမရှင်းဥစွာပေါ်လာတဲ့တရားဒါသင်္ခါရတရားသာမှတ်လိုက်ပြီ။ရှေးဥစွာပေါ်လာတဲ့တရား။သင်္ခါရတရား။အဲရှေးဥစွာပေါ်လာတဲ့တရားကိုသင်္ခါရတရားလို့မှတ်လိုက်တာပေါ့။ရှေးဥစွာပေါ်လာတဲ့တရားသင်္ခါရတရားလို့မှတ်ထားတာဘယ်နဲ့ကြောင့်လဲ။သင်္ခါရဆိုတဲ့ဥစ္စာကစာလို့သုံးနေတယ်ပါ။ဒါကြတော့မှသူများပြုပြင်လို့ပေါ်တဲ့တရား။မှန်ပါပါ။သူများပြုပြင်လို့ပေါ်တဲ့တရားဆိုတော့ဟောဒီဒါကြတော့မှတော့ဒီမှာပန်းလူထားတယ်။ဘာဒီပန်းမရှိဘဲနဲ့နှာခေါင်းထဲမှာမွေးတဲ့စိတ်ပေါ်ဖို့အတော်ခင်းခင်ပါဒါရင်ဗန္နိဥသာအနံ့ကမွေးတဲ့စိတ်ပေါ်ပြုပြင်မှန်ပါပါဒါဖြင့်ဒီစိတ်ဟာပြုပြင်လို့ပေါ်လာတဲ့တရားဆိုရိုက်မဆိုရိုက်ဆိုရိုက်ပါဘာမရှိရင်ဒီမွေးတဲ့စိတ်ပေါ်ထိုင်မှာမလားမပေါ်နိုင်ပါဘူးအဲ့ဒါလေးထောက်ကြည့်တယ်မှာဩဒုသနံပေါ်လာတဲ့တရားဟူသည်ဒီသူတစ်ပါးပြုပြင်လို့ပေါ်လာတဲ့သင်္ခါရတရားကြီးလို့မှတ်လိုက်မှန်ပါပါ
ရှင်းမလားဒါပြန်ဥပဒနာသမားရိထိကဒီနေ့တော့ဥရိပဏ္ဏသပမဟာသတ္တလိသတုတ်မှာလာရာပြောရမှာဖြစ်နေတော့မနေ့ကတော့သံယုတ်တွေထားဘူးပြောတယ်မိပြတာပါလားလို့ဘုန်းကြီးတို့ဓမ္မရေမှတ်ထားတယ်မဟုတ်ဩနေထွက်တဲ့ပုဗ္ဗနမိမလာဘဲနဲ့ယနေ့နေထွက်တော့မှာပဲလို့ဥပကဆိုခြင်းညာဆိုလည်းမဖြစ်ပါဘူးဖြစ်ပါပါဘာအိမ်မမတက်ဖဲဘူးအိမ်မမတက်ဖဲဘူးအိမ်မမတက်ဖဲနဲ့နေထွက်ခြင်းလို့တော့ဘုန်းကြီးတို့ဓမ္မရေဖြစ်လိမ့်မယ်ဆိုတာယူမရှိကြပါနဲ့အဲဒါကြောင့်သူကရှည်သွားဥပဒနာသမားရိတိကရှည်သွားမဲ့သမားရိတိကနောက်လိုက်လို့မှတ်လိုက်ရှင်ဥပဒနာသမားရိတိကရှည်သွားရှည်သွားမမှန်းနဲ့မဲ့သမားရိတိကနောက်လိုက်ဥပဒနာသမားရိတိကရှည်သွားသူကအာယုန်တက်တန်နဲ့တူတယ်မဲ့သမားရိတိကနေထွက်တန်နဲ့တူတယ်တပည့်ကြဥပဒနာသမားရိတိကရှည်သွားနော်အာယုန်တက်တန်နဲ့တူမဲသမားရိကနေထွက်နောက်မှပြထွက်လာတာဒါကြောင့်သူ့ကိုစာလုံးသုံးတော့ပူရိစာရိကသမားရိထီလို့သုံးမြန်ပူရိစာရိကသမားရိထီဆိုတာဥပဝဥက္ကမောင်တို့ကမှတ်အော်ရှင်းဥစွာကျင့်ရမယ်လို့မှန်ပါပါရှင်းဥစွာကျင့်ရမယ်ညာမှန်ပါပါရှင်းကြပါရှင်းပါပါပူရိစာရိကသမားရိထီဆိုတာဘာပါလဲရှင်းဥစွာကျင့်ရမယ်သမားရိထီဘွာညာရှင်းပြီနော်ရှိဥစွာကျင့်ရမယ်တမာရိတိသို့မဟုတ်ခင်ဗျားတို့နားလည်မှုရှိအောင်ဆိုရင်ညံပေါ့ရှိဥစွာကျင့်ရမယ်ညံပဲလို့ဒကာဓမ္မတွေနိဗ္ဗာန်ရောက်ခြင်းတဲ့ပုဂ္ဂိုလ်အပယ်လေးပါးဒကာပိတ်ခြင်းတဲ့ပုဂ္ဂိုလ်ရှိဥစွာကျင့်ရမယ်အလုံးမှာမလုပ်လို့ရှိရင်ဥပါအောင်ဒါအလကားပေါ့ဗျာမှန်ပါပါရှိဥစွာလုပ်ရမယ်လို့ကိုရှိဥစွာပဲလုပ်ရမယ်မှန်ပါပါသဘောပါကြမှန်ပါပါဒါဖြင့်ဂယုဆိုင်ပြီးတော့မှတ်ပါဒကာဓမ္မတွေရှေးဥစွာလုပ်ရမှာကဝိပဿနာသမာဓိရှိနောက်မှလုပ်ပါလုပ်ရမှာကမဂ္ဂမာဓိရှိရှင်းမလားရှေးဥစွာအထုတ်ရမှာကဝိပဿနာသမာဓိအထုတ်ပြီးတဲ့ပုဂ္ဂိုလ်ဟာမဂ္ဂမာဓိကိုခင်ဗျားတို့ကလာပါစေတော့လို့လည်းမခေါ်ရပါဘူးသူရင့်တော့ပေါ်လာတယ်မှန်ပါပါဥပဒနာသမားရိရင်ရင်းတယ်လို့ပေါ်လာတာပဲဆိုတာလေးစားစွာနဲ့မှတ်လိုက်တာပေါ့မှန်ပါပါကောင်းပြီဒါဖြင့်ဒကာဓမ္မတို့ဘာရေးကြည့်တုံဆိုတာဖြင့်ယနေ့ပေါ်လာပါပြီပေါ်ပါပါဘာရေးကြည့်တာဥပဒနာသမားရိရင်အဲဥပဒနာသမားရိထိကိုပူရိစာရိကသမားရိထိလို့ပဏ္ဏသကဆိုထားတယ်ဥက္ကမောင်ရမှန်ပါပါပူရိကရှင်းစာရိကကကျင့်ရှင်းဥစွာအကျင့်ရှိရမယ်အလုတ်ဟာသူပဲဟိရှင်းဥစွာကျင့်ရမယ်အလုတ်ရှင်းမလားရှင်းပါရှင်းဥစွာကျင့်ရမယ်လို့ဟာဥပဒနာသမာဓိလို့ဟဲ့ရှင်းဥစွာကျင့်ရမယ်လို့ဟာဥပဒနာသမာဓိတိလို့ဥရိပဏ္ဏသကလာတော့ဩရှင်းဥစွာကျင့်ရမယ်အလုပြီးတော့မှကျင့်ရမယ်အလုနှမျိုးပါလားဆိုတော့ဒကာဓမ္မတွေခြားနာပြီးမှတ်ထားကြပေါ့ဟုတ်ပါဘူး။ဒါမှမရှင်းဥစွာကျင့်ရမယ်လို့ဒီဘာကျင့်ရမှာလဲဆိုတော့အိုတေးဘုံမကသင်္ခါရပေါ်မှာတဲ့ဖြစ်ပြမြင်အောင်လုပ်ပါမှန်ပါရှင်းဥစွာကျင့်ရမယ်လို့ကတေးဘုံမကသင်္ခါရပေါ်မှာဖြစ်ပြမြင်အောင်လုပ်ပါတယ်သဘောကျဟုတ်ပါဘူးတေးဘုံမကသင်္ခါရပေါ်မှာဖြစ်ပြမြင်အောင်လုပ်ရမယ်တဲ့ဃာရမတေးဘုံမကသင်္ခါရပေါ်မှာဖြစ်ပြမြင်အောင်အဲစာလိုသုံးနေတော့ဃာရမတွေကနားထဲမှာရှုပ်နေရမှာခင်များတို့ဤလက်ရှိယုံနာပေါ်၌ဖြစ်ပြမြင်အောင်လုပ်ရှင်းမလားရှင်းပါတယ်ခင်ဗျားတို့လက်ရှိယုံနာပေါ်၌ဖြစ်ပြမြင်အောင်လုပ်ပါဆိုတာတရားဓမ္မတို့ဒါရှင်းဥစွာမဲ့ရခြင်းတဲ့ပုဂ္ဂိုလ်မှာသူရှင်းထားလုပ်ဒါကြောင့်သူပူရိစာရိကသမာဓိတိလို့ဥရိပဏ္ဏသကဥက္ကမောင်ဆိုလိုက်တယ်ဆိုရောမဆိုလိုက်ဘူးလားဆိုလိုက်ပါဗျာမဲ့ရခြင်းတဲ့ပုဂ္ဂိုလ်မှာတရားဓမ္မတို့ရှင်းပြေအကျင့်မရှိဘဲနဲ့မဲ့ကဘွားနဲ့ပေါ်လာလိမ့်မယ်လို့ဥပဒေနဲ့မှတ်ရင်လွဲလိမ့်မယ်မလို့ပဲလားမဲဘွားနဲ့ပေါ်တဲ့မျိုးလားဟုတ်ပါဘူးဗျာတောင်းယူလို့ရတယ်မျိုးလားဟုတ်ပါဘူးဗျာဟုတ်ဘူးတဲ့သူရှည်သွားအလုတ်လုံးမှသူကနောက်လိုက်ဖြစ်နေပေါ်လာတာဟုတ်ပါဘူးဗျာရှည်သွားအလုတ်ကိုလှုပ်ထမ်းမှနောက်လိုက်ဖြစ်နေပေါ်လာတာလို့ဘုန်းကြီးဓမ္မတွေမှတ်တာပါဟုတ်ပါဘူးဗျာသဘောကျကြကျပါဘူးဗျာဒါဖြင့်ရှည်သွားကိုရှည်သွားတိုင်းရှည်ထားလို့ပေါ့ဗျာမှန်ပါဗျာရှည်သွားကိုရှည်ထားပြီးကာလလှုပ်ပါနောက်လိုက်ရတော့ရှည်သွားကောင်းရင်နောက်လိုက်ရှည်သွားမြန်တော့နောက်လိုက်ဟာနေကြတာပဲမှန်ပါပါဘယ်လိုဖြစ်ဒကာဓမ္မတို့ပုရိစာရိကသမာရိက
ခင်ဗျားတို့လက်ရှိယုံနာပေါ်၌ဖြစ်ပြမြန်ရှိတော့တက္ကရီရှိမှာပြုတ်လားပြုတ်ပါဗျာအဲ့ဒီတက္ကရီပြုတ်ပြီတန်အောင်သူဒီဖြစ်တယ်နဲ့ပြက်တာဘဲကိုသာသူမြင်နေလို့ရှိရင်တို့ပုရိသရိကသမာဓိရှိပြန်အောင်ဖို့လို့အောင်မိတာပေါ့မဲ့ရမှာလဲသေချာဖားဘာကြောင့်တော့တို့အာယုံတက်ပြီအာယုံတက်တယ်ဆိုတော့နေထွက်ဖို့နေအောင်မှာသေချာရှိလို့အနီတွေတက်လာတာမှန်ပါဗျာဒါဖြင့်ဒကာရမတို့ဖြစ်ပြမြင်လို့ရှိရင်ခင်ဗျားတို့ဘာမှမလျှော့နဲ့ဒါကြောင့်မနေ့ကသံယုတ်တက္ကရာဆရာကဥရေစံဒီဥပဒနာသမားရိရကွာရတ်မဲ့ရတ်ဖို့ကြောင့်ကျေစုပြုပါတယ်ဆရာဥစ္စာသူနောက်ကသေချာလို့ပြောတာဗျာမှန်ပါဗျာမသေးချင်ပြောပါမပြောပါဘူးအဲ့ဒါတွေထောက်ကြည့်တော့မှာဩလှုပ်တဲ့လှုပ်ထိုက်တယ်လှုပ်ကောင်းတယ်လှုပ်နိုင်တယ်ဘုရားဟောနိုင်တယ်ဆရာကလည်းဟောနေလို့တို့ကလည်းကြည်နိုင်တဲ့ညာနဲ့ဆရာဘုန်းကြီးကမသိသေးအောင်ရှင်းနည်းတွေပြနေတော့ဩဒီဥစ္စာလှုပ်ကောင်းတဲ့အလုပ်ကိုယ်ကိုယ်ဝဒနာလို့လောက်ရမယ်အလုပ်လဲမှန်လိုက်တာမှန်ပါပါတပည့်ကြရပါပါကောင်းပြီဒါဖြင့်ဘုရေရှာရိကသမာဓိတွေဖြင့်မလုံးမရှိပါနဲ့လို့ပဲတိုက်တွန်းလိုက်ပါလေမှန်ပါပါဗျာအဲဒါဖြင့်ဘုရေရှာရိကသမာဓိတွေလှုပ်ပြီးတဲ့ပုဂ္ဂိုလ်သည်ဘာဖြစ်လာမလို့လို့မဲတဲ့အခါကျတော့မက်သမာဓိတိဥက္ကမောင်တို့ဥပါဝံတို့ဥဇယံတို့နောက်ကလိုက်မှန်ပါပါမလိုက်ပါနဲ့ဆိုလို့မရပါဘူးဗျာမရအောင်မရဘူးဒီဥစ္စာကောင်းပြီမက်သမားရိရိလိုက်တဲ့နဲ့လိုက်တော့ဘယ်လိုများထူးခြားလာပါသလုံးဆိုတော့အိုးပုရိသရိကသမားရိရိကဒိဋ္ဌိကိုနှမျိုးတတ်ထားတယ်ဒိဋ္ဌိနှမျိုးတတ်ထားတယ်ဆိုတော့ဒိဋ္ဌိကဒီလိုကိုဒိဋ္ဌိကိလေသာကလွန်ကျွတဲ့ဒိဋ္ဌိထားကြွတဲ့ဒိဋ္ဌိနော်မှန်ပါဘူးဒီလိုကနှမျိုးရှိတယ်အကင်းရောက်နေတဲ့ဒိဋ္ဌိဒိဋ္ဌိကသုံးမျိုးတော့ရှိလွန်ကျွတဲ့အဲထားကြွရယုံထားကြွရယ်ဥစ္စာခင်ဗျားတို့ဝန်းနေတဲ့အောင်းနေတဲ့ဒိဋ္ဌိဘယ်မျိုးရှိဒိဋ္ဌိ၃မျိုးရှိတယ်ဆိုတော့အနုတ္တယဒိဋ္ဌိပရိယုဌာနာဒိဋ္ဌိဝိတိတ်ကမဒိဋ္ဌိဒိဋ္ဌိဘယ်မျိုးပါ၃မျိုးပါဗျာကောင်းပြီဒါဖြင့်၃မျိုးရှိတယ်ဝိပဿနာသမာဓိဒိဋ္ဌိကတော့ဖြင့်ဖြစ်ဖြစ်မြင်တဲ့တွေ့တဲ့ဒိဋ္ဌိကို၃မျိုးရှိတဲ့အ ਨੇ ကတတိ၃မျိုးရှိတဲ့အ ਨੇ က၂မျိုးသာသူကပယ်နေမှန်ပါပါလွန်ကျူတာကိုပယ်နိုင်တယ်မှန်ပါထကြွတာကိုပယ်နိုင်ပါဘူးဗျာတကယ်ဝန်းထဲမှာသိမ်မွေးတဲ့အနုတ္တယသဘောမျိုးနဲ့ကောင်းကိန်းအောင်နေတာလေတော့သူမတတ်နိုင်မှန်ပါအဲ့ဒါမက်လာမှဖြစ်မှန်ပါဓမ္မအတွက်ခြံထားတယ်လို့မှတ်လိုက်စမ်းမှန်ပါဗျာသဘောပါလားမှန်ပါဗျာကမ္မောင်းတော့ဒါတွေလေးစားဆိုမှတ်ရလိမ့်မယ်မှန်ပါဗျာဒါတွေလေးစားဆိုမှတ်ရမယ်ဥပဒေကောင်းပြီဒါဖြင့်ဒကာဓမ္မတို့စာတရားဟောရတယ်ဆိုတော့ဥစ္စာပထမရှိဥစွာဒကာဓမ္မတွေနားလည်အောင်ခက်ကြဲကြဲဟောနောက်ဖြည်းဖြည်းမှစိတ်ပြီးဒီကလာဒကာသစ်တို့ကိုမြတ်ရှုလို့ပြောရတော့နော်ဒကာရဲအကုန်ပေးလိုက်ရင်ခင်ဗျားတို့ကကလေးပါးစပ်ဖြစ်နေတမင်းလုံးကြီးမရဘူးမှန်ပါဗျာကလေးပါးစပ်တမင်းလုံးကြီးကြီးခွန်လို့ရှိရင်ကလေးသေးသေးရှင်တော့အိဗယ်ရောက်မှန်ပါဗျာရှင်သကရုဏာရှိလို့အိဗယ်ရောက်ကြလားမရပါဘူးဒီမှာလည်းခွန်ကြီးတို့သိသလားမှတ်တယ်လားအလုံးစုံပေးလိုက်မယ်ဆိုဥဝအသက်ကြီးပြီမဲ့လည်းပြဿနာကျင်းသေးတယ်ပဲမှတ်ရမှာမှန်ပါဗျာညံပြဿနာကျင်းတယ်ပေါ့ညံပြဿနာကျင်းတယ်အဲ့တော့အများကြီးပေးလိုက်လို့ရှင်းရင်လည်းအကုန်မယူနိုင်ပြီဘူးမှန်ပါဗျာဆိုလိုက်မဆိုလိုက်မှန်ပါဗျာအဲ့ဒါကြောင့်မနေ့ကဒါမထည့်ပဲနဲ့ယနေ့မှဒါထည့်တာလေဆိုတဲ့ဥစ္စာတရားဓမ္မတွေမှားတော့မှာမှန်ပါဗျာဒါပြန်ဒိဋ္ဌိဘယ်နှမျိုးရှိပါလိမ့်အဲ၃မျိုးရှိတဲ့အ ਨੇ ကတရားဓမ္မတွေလွန်ကျူးတဲ့ဒိဋ္ဌိထားကြွတဲ့ဒိဋ္ဌိကိုတော့ तू ပယ်နိုင်တယ်။အနဲ့အတွက်မှအောင့်နေတာလေတော့ तू မပယ်နိုင်ဘူးဆိုတဲ့အဓိပ္ပာယ်ကိုရှင်းမှာ။ရှင်းပါဗျာ။ဒကာဓမ္မတွေသာသနီလေးတွေစိတ်ဆွလိုက်တဲ့ခါကျတော့လက်ကလေးနဲ့ငါခောက်လိုက်ရင်ဆိုတဲ့အဓိပ္ပာယ်ကိုမလာဘူးလား။မလာပါဘူး။လက်ကလေးပြပြီးတော့ပေါ့။မလာပါဘူး။အဲ့ဒါကဒကာဓမ္မတို့ထားကြွတဲ့ဒိဋ္ဌိပဲရှင်း။မလာပါဘူး။ဖို့ခေါင်းရောင်မခောက်ဘူးမခောက်ဘူးတခါတည်းကျတော့ခေါင်းရောင်ခောက်တာလည်းရှိတယ်ရှိပါလားရွယ်ရုံရွယ်တယ်လည်းရှိရှိပါလားဒါဖြင့်ခေါင်းရောင်ခောက်တာစီလွန်ချူးသွားရွယ်ရုံရွယ်တာစီကထားကြွာလာတာသဘောကျအဲ့ဒီနှစ်ခုဒိဋ္ဌိလောက်သာပယ်နိုင်တယ်တဲ့ဝန်းထဲမှာအောင့်နေတဲ့အကြောင်းရှိပေါ်မလို့စောင့်နေတဲ့ဒိဋ္ဌိကျတော့မပယ်နိုင်ဘူးဝိပဿနာကသဘောကျဒါကြောင့်ဥပဒနာစီရွယ်ရုံရွယ်တာရင်ဟုတ်လားအဲခောက်ပြအောင်ခောက်ပဲဆိုတဲ့ခောက်လုံးတစ်ခုကိုလေဒီနှစ်ခုကိုတော့ဘယ်နည်းနဲ့မှမလုပ်ဖြစ်အောင်ပဲချိုက်မှန်ပါပါဘုရားသဘောကျလားအဲ့တော့
တကယ်တော့ဘုန်းနဲ့မှာငါသားဆိုတာလေးဟာတော့မပဲ့နဲ့မှန်ပါရှင်းမလားရှင်းပါငါသားဆိုတာတော့ဘယ်ကူငါစိတ်ဆိုးတယ်ဆိုပြီးလက်တွေချီတယ်ဟန်နေပြတယ်လည်းဖြစ်နိုင်တာပဲတကယ်ကိုပဲသွားရိုက်တဲ့အခြေအနေမျိုးလည်းဖြစ်နိုင်တာပဲအဲ့ဒီနှစ်ခုကတော့လက်ဟန်ရှင်းပြတာရဲ့သွားရိုက်တာကတော့ဥပဒနာရှုပ်နေတဲ့ပုဂ္ဂိုလ်ကပဲ့နေပါလေဝန်နဲ့မှာငါသားဥတော်ထိမှတ်ကလေးရတော့မပြုတ်သေးပါဘူးသဘောကျမှန်ပါတို့တော့အကျန်းတစ်ခုပဲလိုက်ပါမှန်ပါဗျာအနုတစ်ခုသာကြံတော့တယ်ဆိုတာဥပဒေသိကြပါလားသိကြပါပါဘုရားဒါမေဒီအနုဟာတရားဓမ္မတို့အကျန်းနဲ့အနုဘယ်ခက်ပါလိမ့်မလဲလို့မေးတဲ့အခါကျတော့ကလေးကောင်းမွေးစားဖို့ကလေးလေးကောင်းကစပင်ရိပ်ရတာနဲ့လူကြီးကောင်းကစပင်ရိပ်ရတာနဲ့ခင်ဗျားတို့ဘယ်ခက်မှတင်ဒီကောင်ကြီးတော့နုဘုရားဝနေ့ကပါလာတဲ့မွေးနုလေးတွေကအမှန်ရိရခက်တယ်မခက်ပဲဘူးလားဒီမှာလဲအတွမနုလူလေးကြမ်းနေတဲ့ကိလေသာအနုပြဒိဋ္ဌိဟာဥပဒေသာခက်တယ်ခက်ပါဗျာခက်ဘူးလားခက်ပါဗျာအဲအဲ့ဒါကိုတော့မက်ဆစ်နဲ့မှပဲလို့ရတယ်ဒါမက်ဆစ်နဲ့မှပဲလို့ရတယ်လို့သေချာမှတ်ပါခဲ့တယ်ပုရိသရိကသမာဓိကဒိဋ္ဌိကိုပယ်တယ်လို့ဆိုညာဆိုလဲအဲလွန်ကျူအထမြောင်မဲ့ဒိဋ္ဌိလွန်ကျူုံနဲ့လွန်ကျင်းစိတ်ထဲတွင်ထကြွတောင်းကြံလာတဲ့လောဘဒေါသပေါ့လေဗျာလောဘဒေါသဒိဋ္ဌိဟာအထမြောင်မဲ့ရဲ့ရှင်းနဲ့ရှင်းနဲ့ပြည့်စုံတဲ့ဒိဋ္ဌိအဲ့ဒီနှစ်ခုကိုသာလဲဥပဒနာသမားဒိဋ္ဌိကအကျမ်းအဖြစ်ပယ်တယ်လို့မှာမက်သမားဒိဋ္ဌိကတော့အနုဘပယ်နိုင်တယ်လို့ဥက္ကမုံတို့မှားလိမ့်မယ်မှန်ပါပါရှင်းမလားရှင်းပါပါကောင်းပြီဒါဖြင့်ငါဓမ္မတို့ဥပဒနာဓမ္မရိခိဥပဒနာဓမ္မရိခိတုံးရှင်းထားတာပေါ့ဗျာမှန်ပါပါဘုရားဟိုကအမြတူးပြစ်မှန်ပါပါတပည့်ကြရပါတယ်တော်ရှင်းတာနဲ့အမြတူးတာနဲ့ထူချားမှန်ပါပါတော်ရှင်းထားတာကဘာလို့ပါလဲဥပဒနာဓမ္မရိခိဥပဒနာဓမ္မရိခိအမြတူးပြစ်တာမှန်ပါပါအဲ့ဒါကြောင့်ဥပဒနာဓမ္မရိခိတော်မရှင်းမနဲ့အမြတူးလို့ရှင်ခြုံနေတော့မတုံးနိုင်ဘူးစိတ်သက်ချမှန်ပါပါဥပဒနာသမာဓိတိမပါဘဲနဲ့ဥပါရင်ခြုံကြီးရလေကြီးနေမှာဆိုအမြင့်ရှာတို့ပါပြပါဘုရားဒါရင်ဘယ်လိုနဲ့ရင်ရှင်းရမလဲဥပဒနာသမာဓိတိနဲ့ရင်ရှင်းပြီးမှအမြင့်နှုတ်တယ်ဟာအမြင့်ကိုတူးဆွပြီးနောင်မပေါက်စေဘူးအရေးကတော့နောက်မှလောက်ရတယ်အလုတ်ဖဲဆိုတာလည်းခင်ဗျားတို့သိလောက်ပါပြီမှန်ပါဘုရားရှင်းပြီနော်ရှင်းပါဘောင်းမီဒါဖြင့်ငါဓမ္မတို့ဖြစ်ပြကိုမြင်နေတယ်တရားဓမ္မတို့ခန္ဓာကိုယ်ထဲမှာခန္ဓာပရိစ္ဆေသမုပ္ပါပေါ်လာတာလေးကိုဖြစ်ပြီးပြတ်တယ်ဖြစ်ပြီးပြတ်တယ်လို့သိနေရင်ဒါဗာဒိဋ္ဌိဆိုရမယ်သေချာမှတ်နော်တရားဓမ္မတို့ဒါလို့စဉ်ခန္ဓာထဲမှာပေါ်ပြီးပြတ်သွားပြီပေါ်ပြီးပြတ်သွားပြီလို့သိတဲ့သမာဓိဋ္ဌိကဘာပါလိဝိပဿနာသမာဓိဋ္ဌိလို့မှတ်ထားကြပါနော်ဝိပဿနာသမာဓိဋ္ဌိလို့မှတ်ထားလိုက်တော့ဩဝိပဿနာသမာဓိဋ္ဌိကလည်းအဲဒိဋ္ဌိဉာဏ်နေတော့ပယ်နိုင်လားပဲသိကြကြသိကြပါပါဘုရားဥက္ကမံပါရတယ်ဒိဋ္ဌိဉာဏ်နေတော့ပါပါအဲဒိဋ္ဌိက3မျိုးရှိတဲ့နေ့ကဉာဏ်2မျိုးပယ်ချိုက်မှန်ပါပါတခုပဲဉာဏ်တာမှန်ပါအဲဒါပြန်သူကလေးပုရိသရိကသမာဓိဋ္ဌိဥပဒနာသမာဓိဋ္ဌိဒီသင်္ခါရတရားတွေကိုဖြစ်ပျက်တွေကိုမြင်တော့ကြောက်ဒိဋ္ဌိဉာဏ်တခုကိုပယ်နိုင်သည်ရှင်းမလားရှင်းပါဘူးဖြစ်ပြတည်မြင်တော့ကြောင်ဒိဋ္ဌိဉာဏ်တစ်ခုကိုပယ်နိုင်တယ်ကောင်းပြီနေရကြပါပြီတဲ့ဒါဖြင့်ဒီဉာဏ်စဉ်တိုင်းဒီတိုင်းပဲဥပဒနာသမားဒိဋ္ဌိနဲ့ပဲခင်ဗျားတို့ထိုးပြီးဒီကလာရှင်ရင်ရှင်ရင်နဲ့ဖြစ်ပြတည်ရှင်ရင်ရှင်ရင်နဲ့မဟုတ်မဟုတ်ရကနေပြီးဒီကလာအမြင်မျိုးဖုံဖုံဘင်္ဂဗေယအာရိနမနိဗ္ဗိနမုံစီတို့ကမြဒါညာနဲ့သူဟာသူတက်သွားမှာခင်ဗျားတို့ကတက်ချင်လို့မဖြစ်ဘူးပေါ့ဗျာမှန်ပါပါအဲလိုတက်သွားပြီးဒီကလာနောက်ကြလာတဲ့အခါကြလို့ရှိရင်ဘာဖြစ်မလဲလို့မေးတဲ့အခါကျတော့နိဗ္ဗာန်မြင်တဲ့တရားလေးပေါ်လာလိမ့်မယ်မှန်ပါဥပဒနာသမားတွေမရှိဘူးလို့အဲ့ဒီချိန်မှိုက်တယ်မှန်ပါနိဗ္ဗာန်မြင်တဲ့တရားလေးလာရင်ဥပဒနာသမားတွေမရှိဘူးလေကုသဘူးလို့ခေါ်တဲ့စာလို့ကုသဘူးညာလို့ခေါ်လိုက်တယ်ဖျားစတာလည်းမြင်ပြီးရောတဲ့ဒကာဓမ္မတို့ဝတ်တွေပြတ်သွားတဲ့မက်သမားရိရှိလာရတာပဲဝတ်ပြတ်သွားတဲ့မက်သမားရိရှိဒိဋ္ဌိကင်ဒိဋ္ဌိကိလေသာဝတ်ပေါ့ဗျာမှန်ပါအဲဒိဋ္ဌိစင်းနဲ့ပတ်သက်ပြီးဖြစ်တဲ့ကမ္မဝတ်ပေါ့ဗျာဒိဋ္ဌိရှင်ဒီဥသောအကြောင်းတရားကြောင့်ဖြစ်ရမယ်အပယ်လေးပါးသောခန္ဓာဆိုတဲ့ဥပါကဝတ်ပေါ့ဗျာမှန်ပါဒါဖြင့်ငါဓမ္မတို့ကိလေသာဝကမ္မဝဥပကဝမပြတ်လားပြတ်ပါဘူးအချိုးကျပြတ်အချိုးကျပြတ်ဒါဖြင့်ငါဓမ္မတို့
ဟောမက်လာမစွတ်တော့မှာဒိဋ္ဌိကလေးဒိဋ္ဌိအနုတ္တိယကလေးသာအနုလေးလည်းပါသွားတော့တယ်ဆိုတော့သိကြပါလားသိကြပါဘူးကောင်းပြီဒါဖြင့်ဒကာဓမ္မတို့ဒိဋ္ဌိအနုတ္တိယကလေးဒိဋ္ဌိအနုတ္တိယလေးလည်းပါသွားဝိသေကိစ္ဆာလည်းပါသွားဒီကလေးသာဘုကလည်းစွတ်တော့သူတို့နဲ့ပတ်သက်တဲ့ကမ္မဝတ္တိကိုလာသေးမလာပါဘူးအဲဒီကမ္မဝကကျုပ်ပေးမယ်အပယ်လေးပါးရည်ဆိုခန္ဓာဝိပါကဝတ်တွေကိုလာသေးလားလာပါဘူး။ဩဒါဖြင့်ဒီကရမအောက်တန္တရာအတွက်ဖြင့်ကျွချင်းလို့ချင်းပြီးသွားပြီပေါ့လို့မဆိုရဘူးလား။ဆိုရပါဘူး။အဲသူကနိဗ္ဗာန်မြင်ပြီးနိဗ္ဗာန်ရည်ဆိုဆွဲကြင်ရာရမသာလျင်ခொနဲ့ကနုတဲ့ကိလေသာလေးကိုဖြတ်လို့ရ။မှန်ပါပါဘူး။နိဗ္ဗာန်ဆွဲကြင်ရာမရ။မတတ်နိုင်ပါဘူး။လောကီဥမာပြောကြပါစို့ဆိုတော့စပါးရည်တဲ့ပုဂ္ဂိုလ်စပါးဖင်လေးကိုလက်နဲ့ဘယ်ဘက်နဲ့ပြွေးပြီးဒီကလာကိုင်းညာဘက်ကတစင်ကိုင်းပြီးဖြတ်မှရတယ်ဆိုတာခင်ဗျားတို့ထင်ရှားပေါ့ဗျာညာဒီတိုင်းရိတ်လိုက်မယ်ဆိုလို့ရှိရင်ဖြင့်တစင်ကချော်ပြီးအပေါ်တက်လာမှာပဲမှန်ပါဘူးမတက်ပေဘူးလားတက်ပါဘူးထို့သူပဲတဲ့နိဗ္ဗာန်ဒီဥသောတရားကိုမက်ကဆွဲကြင်ရရလို့ဒါသင်ဒကာရမတို့ဒီမညံဒီအနုတ္တိယကိလေသာဖြတ်နိုင်တာမှန်ပါဘူးနိမယံမပြတ်နိုင်ဘူးဆိုတာသိကြပါလားအဲဒါဖြင့်ဩဒါနေရာကြပြီတို့ဆိုမညံဒီကအနုတ္တိယကိလေသာလဲကုံဖို့ဆိုတော့ဒကာဓမ္မတွေစိုးရင်စရာကြောင်းကြစရာရှိသေးလားမရှိပါဘူးအနုတ္တိယကိလေသာဆိုတော့ဝှက်ထဲသွင်းလိုက်တော့ကိလေသာဟောပြတ်တယ်မှန်ပါဘာဟောပြတ်သွားကိလေသာဟောပြတ်ကိလေသာဟောပြတ်သွားတော့ဒကာဓမ္မတွေစဉ်းစားတော့သူနဲ့ပတ်သက်တဲ့ကံတွေရောလာသေးမလာပါဘူးကမ္မမလာဘဲနဲ့ပဲလေးပါးရှိသောခန္ဓာဥပါကဝတ်ကြီးကဘယ်နဲ့နေပါမလာပါဘူး။ဩဒါဖြင့်ဒကာဓမ္မတို့သရူဝပါရိစ္ဆဝုပ္ပမုတ်တော်ဆိုတဲ့ဥစ္စာဥက္ကမောင်နေရာကျသွား။ကျပါပါ။သရူဝပါရိစ္ဆလေးပါးသောအပေတို့မှလေဝုပ္ပမုတ်တော်လွတ်တည်ဟောတိဖြစ်ဆိုတော့လေးပါးသောအပေမှလွတ်သွားပြီ။နိဗ္ဗာန်ဆွဲကြင်ရရတဲ့အနုတ္တိယဖြတ်လိုက်လို့လွတ်သွားတယ်။မှန်ပါပါ။နိဗ္ဗာန်ဆွဲကြင်ရရလို့အဲနိဗ္ဗာန်ဒီဥသောတရားကိုတစ်ခါကဆွဲပြီးမက်ကနေပြီးအနုတ္တိယကိလေသာကိုဖြတ်ချလိုက်တာနဲ့ဒကာဓမ္မတို့ကိလေသာဝတ်ကျွတ်ပြီးကာလအပယ်ကျစေရတဲ့ကံတွေလည်းအကျုံးပေးနိုင်တော့မဟုတ်ပါဘူး။အဲပယ်လေးပါးရည်သောဥပကဝတ်ကိုပေါ်သေးတယ်မပေါ်ပါဘူး။အဲ့ဒါကဒကာဓမ္မတွေမှတ်ထားကိုရတာနောက်တုန်းကမိုက်တာတွေပါရောပါသွားတယ်လို့မှတ်လိုက်တော့မှန်ပါဗျာ။နောက်တုန်းကဒကာဓမ္မတွေမသိခင်တုန်းကဘုရားမြတ်ဆိုသံသရာကမိုက်လာတဲ့ဒိဋ္ဌိကိလေသာအမိုက်အပေကြဖို့အမိုက်တွေဟူသေးကိုလည်းအကုန်သိမ့်ပါမှန်ပါပါဒါမဲ့ကတတိထက်တယ်ပေါ့ဗျာမှန်ပါပါနာအတိတ်ကပါလာတဲ့ဒိဋ္ဌိအမိုင်မှာဒုစရိုက်အမိုင်မှာဒိဋ္ဌိအမှောင်မှားတွေဖြစ်နေကြအကုန်ပါအကုန်ပါဒကာဓမ္မတွေမလျှော့နဲ့တော့နော်အမတန်တတိထက်တယ်ဆိုတာသဘောကျကျပါပါအဲနောက်တော့ငါမိုင်မှားတဲ့ဒုစရိုက်အမိုင်မှာဒိဋ္ဌိအမှောင်မှားအကုန်အကုန်ဒကာဓမ္မတွေဘာမှစိုးရင်ကြမရှိဘူးဒါဖြင့်သူကတော့တိုက်ရိုက်ဖြတ်တာကိုဘုန်းကြီးများကလည်းသေချာဟောဖခင်ကလည်းသေချာဟောတဲ့အတွက်ဩအပယ်လွတ်ခြင်းတော့အပယ်လွတ်ကြောင်းတရားကောင်းကတော့ဖြင့်သူပဲဆိုတာသုံးဖြတ်ချက်ချတော့မှန်ပါပါဘုရားသဘောကျလားမှန်ပါပါအပယ်လွတ်ကြောင်းတရားကောင်းကတော့သူပဲမတ္တမာဒိဋ္ဌိပဲမှန်ပါပါရှင်းမလားရှင်းပါပါတို့တော့ခွန်းကပြောခဲ့တဲ့အတိုင်းမတ္တမာဒိဋ္ဌိသူ့လိုလိုမပေါ်နိုင်တာလဲခင်ဗျားတို့သိလောက်ပါဥပဒနာသမားရိတိကရှင်းပြီလင်းပြီတက်ထိုင်တာပါသူကအကျမ်းတွေအကုန်ထွန်ပြီးမှသူကအနုလေးလာတတ်ပြီးအသားယူတာပါရှင်းမလားရှင်းပါဒါမဲ့သမားရိတိဖြစ်တဲ့အခါမှာခန္ဓာကိုယ်ထဲမှာဘယ်လိုကြုံတတ်ဆုံတတ်တယ်ဆိုတာအလုသမားအတွက်ပြောလိမ့်မယ်ဖြစ်ပရမဖြစ်ဖြစ်ဒီမနေ့ကဥက္ကမောင်တို့သင်ခဲ့ရတဲ့ဥက္ကောင်တို့မှန်ပါပါဒါကအလုသမားတွေမှာချက်ချက်သတိထားပါဥပဒနာသမားရည်ကြီးဖြစ်နေတုန်းကတော့ဖြစ်ဖြစ်ကြီးမြင်တယ်မှန်ပါဗျာ။နောက်မက္ကမရည်ကြီးဝင်လာတဲ့အခါဖြစ်ဖြစ်ကြီးမမြင်ဘဲနဲ့ဖြစ်ဖြစ်ချုပ်တာကိုမြင်တယ်မှန်ပါ။ဟုတ်ပလား။မှန်ပါဗျာ။ဥပဒနာသမားရည်ကြီးကဘာမြင်လဲ။ဖြစ်ဖြစ်ကြီးမြင်ပါဗျာ။အဲမက္ကမရည်ကြီးလည်းသူ့အစဉ်တိုင်းလေးတက်သွားပါရောဘာမြင်လဲ။ဖြစ်ဖြစ်ကြီးမြင်ပါဗျာ။ဖြစ်ဖြစ်ချုပ်တာကိုချုပ်တယ်ဖြစ်ဖြစ်မရှိတာကိုမရှိတာမြင်ပါ။တပည့်ကြ။မှန်ပါဖြစ်ဖြစ်ကြီးချုပ်ငင်းရုပ်သိမ်းသွားဖို့လို့သိတာ။မှန်ပါအဲ့ဒါနေရတာသစ္စာလို့မှတ်လိုက်တာပေါ့။ဒုက္ခနေရတော့လို့မှတ်လိုက်စမ်းပါ။မှန်ပါဗျာ။ကောင်းပြီဒါဖြင့်ဩသူတို့နှစ်ခုကလည်းအမြင်မတူပါလားဆိုတော့ပေါ်လာ။မှန်ပါဗျာ။ပေါ်လာဘူးလား။ပေါ်ပါဗျာ။သမန္တမသမာရိတိကဖြစ်ဖြစ်ကိုမြင်တယ်။မှန်ပါဗျာ။ဟုတ်လားမသမာရိတိကဖြစ်ဖြစ်မမြင်ဘူး။မြင်သေးလား။မြင်ပါဗျာ။ဖြစ်ဖြစ်ချုပ်တာကိုသူမြင်တယ်။ဟုတ်ဖြစ်ဖြစ်ချုပ်တာဘာပါလဲမနှုံဆိုတော့နိဗ္ဗာန်ပေါ့ဗျာ။
ဟောဒါပြန်ဒကာရမတို့အဲ့ဒီနိဗ္ဗာန်ကိုမြင်တဲ့မက်ပေါ်လာလို့ရှိရင်ဘယ်လိုများခန္ဓာကိုယ်ရဲ့ဖြစ်တတ်တယ်လဲလို့မေးတဲ့အခါကျတော့ဒကာရမတွေကကိုယ်လဲရအောင်အထုံနေကြတဲ့ပုံကိုယ်တွေလည်းဖြစ်တယ်ရလို့ရှိရင်ဩသူဒီလိုအဖြစ်မျိုးကဂျုံတက်ဆုံတတ်တယ်ဆိုတော့လေဒကာဆရာရေးထားတဲ့အတွက်ခင်ဗျားတို့သတိထားကြပါလားဘယ်လိုပါလာပါလိမ့်မလို့လို့မေးတဲ့ကောဝိပဿနာသမားရိဋ္ဌိကနေပြီးဒီကရဖြစ်ဖြစ်ဒီမြင်မြင်ရကနေဖြတ်ဆိုဖြစ်ဖြစ်မမြင်ဖြစ်ဖြစ်ဆုံးတဲ့နိဗ္ဗာန်ဘက်ကိုလည်းမြင်လိုက်ပါရောတဲ့သစ္စာခင်ဗျားတို့တန်တမာတဲ့တခါလဲခန္ဓာကိုယ်ထဲမှာရိုးတစ်ထောင်နဲ့လောင်းတယ်လို့အခုအေးစိတ်ပြီးဒီကလာသွားတယ်လို့အပူဓာတ်တွေဟူပြီးအကုန်ငိမ့်သွားတဲ့သဘောမျိုးခန္ဓာကုလုံးမှာပေါ်တတ်တယ်သဘောကျခန္ဓာတစ်ခုလုံးမှာအေးတတ်တဲ့အကုန်စုပုံပြီးဒီကလာပေါ်တတ်တယ်လို့လာတယ်။ဘာကြလဲ။ခန္ဓာတစ်ခုလုံးမှာအေးတတ်တဲ့စုပြီးဒီကအေးကြီးကျန်ရင်တယ်လို့ထင်တယ်။ဘာမှမရှိတော့ဘူးဒီဥစ္စာအေးချမ်းတဲ့တစ်ခုတည်းပဲရှိတော့တာပဲ။ဒီလိုထင်တတ်ပါလေ။ပိရိဒ္ဓကကတ္တတံအာသင်္ဈမန္နာဝိယဟောတိလို့ဥရိဘာနာသဗာလိတို့ကရိုးထောင်နဲ့လောင်းပြီးအေးစိတ်ပြီးဒီကလာသွားတယ်ခန္ဓာထဲမှာလဲခန္ဓာလက်ရှိမှမသိဘူးချမ်းသာတဲ့တက်တက်ကလေးဖြစ်နေခန္ဓာလက်ရှိမှမသိဘူးချမ်းသာတဲ့တက်တက်ချမ်းသာတာတက်တက်ကလေးဖြစ်နေတယ်လို့ဘုန်းကြီးတို့ဓမ္မတွေမှတ်ထားကြပါဘုရားအဲ့ဒီလိုပြောလာလဲရှင်အော်ဒါမက်ဆစ်ပဲလို့ဆိုမှတ်လိုက်ဘုရားကြားဒီလိုပြောလာရင်ခန္ဓာလက်ရှိမှမသိဘူးရှားဒီချိန်မှရှားချိန်လည်းမရှိပါဘူးခန္ဓာလည်းရှာမတွေ့ဘူးတကယ်လည်းနေရတဲ့ရတာလည်းအကျံပြီးဒီကလာတာနေတော့တာပဲဘာမှလည်းရှိမှန်းကိုလည်းမသိဘူးအလေးပင်ဆိုတဲ့နာရကျင်နာကြိုက်တဲ့ခဲတာလည်းမရှိဘူးဟိုစိတ်ကူးဒီစိတ်ကူးလည်းမရှိဘူးဒီတက်တက်ပဲအင်းငိမ့်တဲ့သဘောလေးခန္ဓာအင်းငိမ့်နေတဲ့သဘောပဲရှိတာပဲဒါရင်ဘာမှမရှိဘူးသဘောကျလားဟုတ်ပါဘူးအဲအမှန်တန်ဘူးအိုက်နေတဲ့ခါရေဦးထောင်နဲ့လောင်းတဲ့ခါကျတော့အေးကြီးကျန်ရဲ့တယ်လို့ဒီမှာလည်းခန္ဓာထဲမှာတခါတဲ့ဒဂရမတို့ဝင်လေတာဟူသည်ဘာမှမရှိဘဲနဲ့ဝင်ဘုတ်တက်တက်ကြီးဖြစ်သွားတယ်မှန်ပါဘူးဝင်လေတာဟူသည်ဘာမှမရှိဘဲနဲ့ဝင်ဘုတ်တက်တက်ကြီးဖြစ်သွားတယ်ဝင်ဘုတ်တက်တက်ဖြစ်သွားလဲရှိရင်ဖြင့်နိဗ္ဗာန်လည်းမြင်နေနေရတယ်လည်းဝင်ပေါ့နေတယ်ဆိုလို့ရှိရင်ဖြင့်ဒုက္ခချုပ်သွားတာလည်းကိုယ်သိလိုက်တယ်ဘုံကာရခန္ဓာကိုယ်ကြည့်လိုက်တဲ့အခါခန္ဓာကိုယ်မှာကိုယ့်ဟာကိုယ်လည်းမရှိဘဲနဲ့ဘာမှမရှိဘူးထင်လို့ဒဂရပေါ့ငြိမ်သိမ့်သွားလို့ရှိရင်ပဲဩဒါဒီကားလို့ရှိရင်မက်ဆစ်ပဲလို့သုံးပြချက်ချပါမှန်ပါတဘောကြ။အဲဒုက္ခရောက်တယ်လည်းမြင်နော်။ခန္ဓာရှင်မှလည်းမသိဘူး။အဲဒီကဲတော့မသိခြင်းဒီကားလဲဆိုလို့ရှိရင်ဒကာရမတို့မက်ဆစ်ပေါ်တဲ့အချိန်ပဲလို့မှာ။ဘာလို့ကြောင့်အေးချမ်းသွားပါလိမ့်မလဲလို့ဥအောင်တို့ဥက္ကမောင်တို့ဥဆိုင်တို့ကမေးလို့ရှိရင်ဖြင့်ငါကဒိဋ္ဌိသေးဘူးသောကိလေသာအပူဓာတ်ကြီးကလောင်းအမြဲတမ်းဥပဒနာမဲ့နဲ့ပယ်ထားတာတောင်သူကအတွန်းမှာမိစ္ဆာလေးသဘောရှိသေးတယ်။မှန်ပါဗျာ။သူရှိတော့ဝိသေကိစ္စရှိရှိတော့သူတို့နဲ့သာဇရဖြစ်တဲ့ကိလေသာဖော်ရရောအကုန်ရှိနေတာတွေသူရောသူတို့နဲ့အဖော်ဖြစ်တာတွေအကုန်ချုပ်ငင်းရုပ်သိမ်းသွားတော့ဘူးဒီအပူဓာတ်ငိမ့်သွားတာလို့မှတ်လိုက်စမ်းပါမှန်ပါဗျာတပည့်ကြာအပူဓာတ်တွေငိမ့်သွားသည်ဒါကြောင့်ဒကာရမတွေအဲ့ဒီအငိမ့်တစ်ခုရလို့ရှိရင်ဖြင့်ခင်ဗျားတို့ဘယ်လိုပဲနေနေဘယ်လိုပဲထိုင်ထိုင်ဘုန်းကြီးတို့ကအပြစ်မဆိုတော့ဘောက်လို့တော့ငရဲမျိုးစစ်ဝင်နေမရှိလို့အင်းငိမ့်သွားတာမှန်ပါဘူးတပည့်ကြားလားဘာမရှိလို့ငရဲမျိုးစစ်ဝင်နေမှာမရှိလို့အင်းငိမ့်သွားတဲ့ချမ်းသာသွားတဲ့ရိုးထောင်နဲ့လောင်းတယ်လို့တခါတည်းအေးတတ်တာကြံပြီးဒီကလာခန္ဓာရဲလည်းရှာမတွေ့ဘူးတခါတော့ပေါ်ပါတဲ့သဘောမျိုးနဲ့သာရှိပြီးဒီကလာနေတော့ဩဒါဒီတခြားလားအောင်မေ့တယ်ကိလေသာအပူဓာတ်အလောင်းဓာတ်တွေငိမ့်တတ်သွားတာကိုဒါပဲမှတ်လိုက်မှန်ပါဗျာ။တပည့်ကြားလား။ကိလေသာပူရလောင်တတ်တဲ့ငြိမ့်သက်ပြီးဒီကလာသွားတော့တယ်ဆိုရယ်ရှင်းမလား။ရှင်းပါပါ။ဒါကြောင့်တရားဓမ္မတို့အမြင်ကလည်းအမြင်ကလည်းနိဗ္ဗာန်ဟုတ်လား။အတွင်သိနေတဲ့ဉာဏ်ကလည်းအေးတဲ့ဉာဏ်။အမြင်ကနိဗ္ဗာန်။အဲအတွင်သိနေတဲ့ဉာဏ်ကလည်းအေးတဲ့ဉာဏ်။အဲဒီဉာဏ်လေးလည်းကြံရတော့တယ်ဒါပြန်ဘာမှမကြံရတော့။ဒါကြောင့်နိဗ္ဗာန်နမကသာအာရမဏပစ္စည်းနဲ့ပစ္စည်းရောဘုရားကနိဗ္ဗာန်လာရင်တော့ကမဲ့ကြံတဲ့တပည့်ရေးဘာမှရှိပါဘူးလို့ပြောတာပဲ။သဘောပါကြ။ကောင်းပြီဒါဖြင့်တရားဓမ္မတို့ဒီနေ့ဩတော့ကျေးဇူးများတဲ့နေ့ပါလား။တို့အလုပ်ရှင်ပါလေဒီတိုင်းလောက်သွားလို့ရှင်ဒီနေ့ဟာရောက်ထိုက်တဲ့နေရာရောက်ရမှာပဲ။လမ်းဆုံးသွားလို့ရှင်ဖြင့်ဘယ်နည်းနည်းမှမရောက်မရှိဘူး။ဒီကနေ့ဘုန်းကြီးတို့ကျုံတော့ကန်တာသွားနိုင်ရင်မရောက်ဘူးဆိုဘုန်းကြီးဆိုပဲပေါ့။
ကျွန်တော်ကနောက်သားလျှောက်ပါဟင်နိုင်စင်မတွေ့ဘူးဆိုရင်ဘုန်းကြီးပြစ်ပေါ့ဗျာတဲ့တယ်လည်းလျှောက်ခင်ဗျားတို့ကကိုယ်ကောက်လို့မနေတော့ဘူးရိတ်မိဗလားအဲ့ဒါမကိုယ်မကောက်ဖဲနဲ့မကင်ဆိုတာဖြောင်းလို့ပြောထားတာဒီလမ်းတိုင်းသားသွားလေဒီဖြစ်ဖြစ်ကြားကြီးသားလိုက်သွားမတွေ့တော့မရှိဘူးနေပါတွေ့မယ်သဘောပါလားအဲ့ဒါဝေဒနာနေသလားအဖြောင်းသွားဖို့အရေးကြီးသလားဆိုတာစဉ်းစားနေတာကတော့သိကြတယ်အဖြောင်းမသွားလို့ခက်တယ်နေတာကတော့အဖြောင်းမသွားလို့အဖြောင်းမသွားလို့ဆိုတဲ့ဥစ္စာတရားဓမ္မတွေဒါနည်းနည်းတော့နတ်ထုံကြရလိမ့်နော်အဖြောင်းမသွားလို့လို့ဆရာဘုန်းကြီးကပြစ်တင်လိုက်တော့ခင်ဗျားတို့ကဘုန်းကြီးကပြစ်တင်တတ်တော့တင်တာပါလို့ဒီလိုလေးဆိုရင်ဆိုလိမ့်မဟုတ်ဘူးတဲ့ခင်ဗျားတို့လုံနေရင်မတန်နဲ့တခါတည်းသားစိတ်သမီးစိတ်ဆွေးစိတ်မြေးစိတ်ရောင်းစိတ်ဝဲစိတ်ပူစိတ်ဆွေးစိတ်တွေဝင်လာလို့ရှိရင်ဓမ္မကံအဖြောင်းသွားတာမဟုတ်တော့ဘူးမှန်ပါပါကောက်ဖတ်သွားပြီကိလေသာဝင်ကောက်တာဘူးမှန်ပါတပည့်ကြအဲ့ဒါအဖြောင်းမသွားလို့ရှိရင်တော့မရောက်ဘူးလို့ပြောတာလေကိလေသာဝင်ကောက်လိုက်ရင်တော့ဥပါရမဲ့နေရမရောက်ပါဘူးမရောက်နိုင်တော့ဘူးဦးခင်မောင်ရမှန်ပါပါကိလေသာလည်းသူကတော့ဒီလမ်းသွားမယ်ဆိုမဲ့လေဒီဟာလေးယူသွားပါအောင်လားဆိုတော့သူကပါကြီးလာ။ဟုတ်ပါဘူး။ဒါနဲ့မိမတွေသွားမှကြံလိုက်ချင်းဖြစ်အလွယ်ကူနဲ့အင်္ဂါထွက်ပြေလဲဆွေးရှင်နဲ့ပြေးချိန်မှထွက်တယ်လားဒါစဉ်းစားကြည့်။ဟုတ်ဘူးလား။အလွယ်ကူနဲ့ထွက်ဖြစ်ကြလား။မထွက်ဖြစ်ပါဘူးရှုပ်လိုက်တာပွေလို့သဘောကျဗလား။ဒီမှာလည်းခင်ဗျားတို့ဒီတိုင်းပါပဲတဲ့အလုတ်ကလေးမလုံးမကြံလို့ရှိရင်ဖြင့်ဒကာဓမ္မတွေဘာမှမဟုတ်တဲ့စိတ်တွေကကြားခိုခိုလာမလားမလားဘူးလားမလားပါဗျာအဲ့တော့အဖြောင်းသွားလားအကောက်သွားလားမလားပါဗျာဟိုအကောက်သွားဆိုလို့ရှိရင်တရားဓမ္မတို့ရှိပင်မဲ့မရောက်ဘူးမလားရှိပင်မဲ့မရောက်ပါဘူးအဲ့ဒါနိဗ္ဗာန်မရှိလို့မရောက်တလားဟုတ်လားအကောက်သွားလို့မရောက်တာအကောက်သွားလို့မရောက်ပါဘူးခဲ့ဒါဖြင့်နောက်တုန်းကတို့ဘယ်လိုများနေခဲ့ထိုင်ခဲ့ကြတယ်ဆိုတာကိုယ်အကြောင်းကိုယ်သိရောပေါ့ဘယ်လိုများသိကြအကောက်ကြည့်သွားခဲ့ကြတယ်ဆိုတာပေါ်လာတယ်ရှင်းမလားဘယ်လိုများသွားခဲ့ကြအော်မွေမျိုးတွေများဖြစ်နေရလားကဒီတိုင်းသွားခဲ့ကြတယ်ဆိုတဲ့အိဗယ်ရှင်းနေတယ်နော်မယုံရင်သွားကြည့်ပါတဲ့ခင်ဗျားတို့ဟောဒီအင်္ဂါထွက်ကြည့်အင်ဘူးမပါသေးဘူးဘာမှမနေပါလိမ့်မောပြန်ကောက်တာမကောက်ဘူးလားကောက်ကောက်သေးတာလေတရားဓမ္မတွေဟင်သွားလာတယ်ဆိုလို့ရှိရင်ရှေ့သွားနောက်ကြည့်ရတယ်ဆိုတာလည်းခင်ဗျားတို့ကသင်ထားသေးတယ်ကောက်ဖို့ရကောကောက်ဖို့ရကောတင်သွားတယ်ဒုတ်လျှောက်တခါတည်းဒစိမ့်တွေထွက်မသွားရဘူးကိုဥက္ကမောင်ဒီလိုများတင်မှုသေးလားမှန်ပါပါဒါဖြင့်ခင်ဗျားလည်းအောက်သေးကနေပါရှင်းရပါလားတခါဓမ္မတွေအဲ့ဒါကိုခင်ဗျားတို့ကဲကွာငါခေါင်းရတီးတွေဘုရားတွေတော်ပြီတခါကျောင်းတွေတော်ပြီလှုပ်ပါတော့မဟေအမေသေးလဲမလားနဲ့ဖေးသေးလဲမလားနဲ့မင်းတို့သေးလဲငါလားမကြောင်းကြနဲ့ဆိုတဲ့လူကတော့ရှားတယ်မရှားဘူးလားရှားပါတယ်ဘာဖြစ်လို့တော့မဆိုလို့ရှိရင်ဟေးကျန်းကျန်းမမရှိတော့သွားလိုက်ဦးမကောသွားရတယ်သူကျန်းကျန်းမမရှိရင်တော့မကြမ်းမပြန်လာမယ်ဆိုတော့ပါနေအတိတ်ပဲကရှင်းနေတယ်အကောက်ကငကူကပါနေတာမပါဘူးလားအဲ့ဒီတော့ရောက်ပါမလားလို့မေးတယ်အဲ့ဒါလည်းဓမ္မတို့မရှိလို့မရောက်တာလားကောက်ကွင်းနေလို့မရောက်တာလားဟေးကောက်ကွင်းနေလို့မရောက်တာတော့ဖြင့်ဘုရားလမ်းပြတော့မမှားပါဘူးမမဟုတ်ဘူးကမောင်ဖရာအမြဲဆွဲချက်တင်နေတယ်မဟုတ်ပါဘူးဖရာကနှိပ်ပါအလွယ်လေးမနဲ့လို့ညံ့နေရမယ်ဆိုပြီးတို့ပြန်ကြာလာလို့ရကူမရဘူးဖရာအမြဲဆွဲချက်မတင်လိုက်ပါနဲ့နော်ဖရာကဆွဲချက်မတင်လိုက်ပါနဲ့ကိုကောက်တာဟုတ်သားဆွဲချက်တင်ကြပါဆိုတာကိုဥပါရံမပြောရဘူးပြောရပါဘူးအမြဲရှိသဘောကျပါကောင်းပြီဒါဖြင့်ဒဂရမတို့နှိပ်ပါမရှိလို့မရောက်တာလားအကောက်သွားနေလို့မရောက်တာမဟုတ်ပါဘူးအကောက်သွားဆိုရတယ်ဧကယနယံဘိက္ခုမေကောမေကောမကင်လမ်းမတော်ကြီးသည်ဝါဖြစ်ပြက်ကိုလှုပ်တဲ့လှုပ်ကြီးသည်ဧကယနောတကြောင်းသေးနဲ့နိဗ္ဗာန်ဆိုင်မကင်ဖြစ်ပြက်သာလှုပ်နေတဲ့ဥက္ကမမကင်နိဗ္ဗာန်ချင်အောင်ဆိုင်တာပဲဖြစ်ပြက်ကြားမှာခင်ဗျားတို့ကတာကိစ္စသမိကိစ္စဆွေကိစ္စမြုပ်ကိစ္စတွေဝင်ကြားထုတ်လို့ရှိရင်တော့ဖြင့်တဲ့သူကတကြောင်းသေးမှမဟုတ်တော့ပါအကြောင်းကအများကြီးပေါ်လာမှန်ပါဗျာမပေါ်လာဘူးလားပေါ်ပါဗျာအဲ့ဒီလိုဆိုတော့ရနိုင်ကြရောက်နိုင်ကြရှိသေးရလားမရှိပါဘူးဒါရင်ဘုရားကလည်းဟိုလုံးသာလို့ကြရေးရေးတော့မရှိဘူးလို့နှစ်ကမ်းတတ်တော့မဆိုးပါဘူးအိုးမင်းတို့ကွာဆရာကောင်းသမားကောင်းနဲ့တွေ့မယ်ဆိုလို့ရှိရင်ဖြင့်ညနေရထုံမနေ့ရပါတယ်ဆိုတော့ဒီညနေနဲ့မနေ့ကြားလေးကောက်ချင်သေးတာလို့ဘယ်တက်နေတော့ဟုတ်ကဲ့ဒီဆိုင်ညနေနဲ့မနေ့ကြားတော့မလုံးညုံဘူးကောက်ချင်သေးတယ်ဘလို့ဆိုးတယ်ဆိုးပါဘူးသေးလေးရှားကြအလုတ်ခွန်ဝင်ကြည့်တော့မှသကိလေသာလောက်ကောက်ကျစ်တဲ့သဘောရှိတာရှားမလို့မှန်ပါဗျာတွေ့ကြသေးရဲ့လားမတွေ့ပါဘူး
ကိလေသာဘလောက်ထရောက်ကောက်ကြက်တယ်ဆိုတာတရားဓမ္မတွေဥပဒနာလို့လုံးမဲ့ကြံလို့ရှိရင်လောက်တာတော့လောက်တာပေါ့သူကခွင့်ပြုတယ်လို့ပဲဟုတ်ဘူးလားအားလုံးကြံမှာတော့သွားတာပေါ့နော်တခါအတန်းကအကန့်ကပါလာပါလားပါလားဥပအောင်ဘယ်နဲ့ပြောအကန့်ပါလာတယ်ဗျငါဥပဒနာလို့သွားမယ်ဥက္ကမောင်ကပဲမနေ့လို့ပြောတယ်ဆိုတော့အားလုံးကြံမှာတော့သွားတာပေါ့ဆိုလိုက်တယ်အကောက်ခန့်နဲ့နေတယ်ပါပါမပါဘူးလားအဲ့ဒီလိုကြအောင်သူကနေရာတိုင်းပါတနည်းအားဖြင့်လေကိုယ်စိတ်ကူးတဲ့မှာကိုကကူးကြတဲ့ကဲအားလုံးကြောင်းညင်ညက်တဲ့အချိန်တော့လုံးမိမသွားဘူးခေါ့ဗျကိုယ်စိတ်ကူးတဲ့မှာလည်းအားလုံးကြောင်းညင်ညက်တဲ့ဘယ်သူမှအကြောင်းနဲ့ညင်ညက်မှာမဟုတ်ဒီတိမ်လုံးကညင်ညက်ကြရရှိရလားမရှိပါဘူးခေါ့ဗျအဘောလိုလာရရဆဲလိုလာရဧရောက်လာရရဟုတ်လားဥရရတိကဆိုးရလာရမုတ်ကများလာရဆောင်းကဝင်လာရနဲ့ရှုပ်နေတာပဲဘယ်တော့မှအားသေးတော့ဒါအကောက်တရားတွေကဘုံဝမ်းမလာဘူးလားဝမ်းပါဘူးအဲ့ဒါကြောင့်ဒကာဓမ္မတို့နိဗ္ဗာန်ဝေလို့မရောက်တာသာလဲဆိုတော့ဘုရားကနိဗ္ဗာန်သေဝတန်တိကေအနည်းလေးกว่าဘယ်ခန္ဓာကိုယ်ကဖြစ်ပြက်ဒီဖြစ်ပြက်ချုပ်တဲ့နေရာနိဗ္ဗာန်တလံများလောက်သောခန္ဓာအဆုံးဆိုတော့တလံများလောက်သောအဆုံးဆိုတော့တလံတလက်မှတော့မရှိပါဘူးရှိရလားမရှိဘူးဆိုတော့ဝေသလားဥပါရနေသလားနေတယ်လို့ဘုရားကမဟုတ်ဘူးလားဟုတ်ပါတယ်အဲတိုင်းပါဠိတော်သေချာဟောပါတယ်တဲ့နိဗ္ဗာန်ရဲ့သေဝတန်တိကေဆိုတာသေချာတန်တိကေဆိုတာအနည်းပဲကဲဒါပြန်ကြရမှာတော့နိဗ္ဗာန်ဝေလို့မရောက်တာလားကောက်ကျစ်တော်ဝင်တယ်လို့မရောက်တာလားကောက်ကျစ်တော်ဝင်တယ်ဒါဖြင့်ဒကာရမတို့ကောက်ကျစ်တဲ့သဘောလေးကိုအများတို့အမြဲတမ်းသူကောက်ကျစ်တဲ့သဘောလေးလိုက်ကောက်ကျစ်တာလေးကိုဥပအောင်ဖြစ်ပျက်ရှုပြစမ်းဟုတ်ပါဘူးသူကတားတယ်တားရစေဖြစ်ပျက်ရှုဆွေးရင်ရောဆွေးရင်အဲကြောက်ညာရင်ရောကြောက်ညာရင်အဲမင်းတို့ကောက်ကျစ်ကောက်ကျစ်တွေတို့ကဖြစ်ပျက်ရှုမဲဆိုပြီးဒီကလားအကုန်သာလောက်ပါတဲ့ရပါတယ်မှန်ပါဘူးဒီလိုဆိုတော့အကန့်အကွက်ဆိုမလားဥပဒနာအားပေးလာတယ်လို့ဆိုမလားခင်ဗျားတို့ကဒီဥစ္စာကြတော့သူစကားကြီးနားထောင်နေသူကနည်းနည်းတော့ဆိုင်မှုကောင်းသေးတယ်တိတ်လည်းကိုယ့်လိုကန့်အကွက်ကြီးလည်းဖြစ်မှာမဟုတ်ပါဘူးဆိုသူကနည်းနည်းစပြီးတော့မှဒါရှိတာဖြစ်တာဟုတ်ကဲ့မောင်ရိမ့်ပြီလားတားတော့အစတော့ပါတော့နည်းနည်းပဲတော့ကြကြတော့ကန့်တဲ့ရရှိသေးလားအဲ့ဒီလိုဖြစ်ဖြစ်သွားတယ်ကျန်စီထားတော့အတဲ့သားပဲနောက်တော့ကိစ္စတွေကိစ္စတွေကိစ္စတွေကမတို့ကဆုံးကုန်မဆုံးတော့ပါဘူးကိစ္စကောမဆုံးတော့ဘူးတပည့်ကြဒါဖြင့်ဒကာရမတို့ကောက်ကျစ်တဲ့ဘဝထဲမှာဒိဋ္ဌိဟာကောက်တယ်ဆိုတာအသာထားတယ်ဒီသမုဒိယတေသတဏှာလောဘလားကောက်ကျစ်တာငါဘုရားခင်ကိုရမကြီးသဗ္ဗိတဉာဏ်နဲ့ရှာတာတွေ့ကုန်မတွေ့ဘူးသူ့ကောက်ဆုံးမဲတယ်တပည့်ကြဘယ်လိုကောက်တုံးလို့မေးတဲ့အခါကျတော့မှခင်ဗျားတို့ကြည့်ပါလားနိဗ္ဗာန်ရောက်ရပါလို့ဤပါလေးစုနိဗ္ဗာန်မမေးစရာထဲ့กว่าမသူဝင်ကောက်သူဝင်ကောက်ကောက်ဘူးလားကောက်ပါဘူးကဲဒါဖြင့်ရောက်ပါအောင်မလားရောက်ပါဘူးဗျာမရောက်တော့ဘူးတဲ့သူဝင်ကောက်ဘူးကောကဲရောအင်းဆိုပြီးဒီကလာသရတရားနည်းနဲ့ပြေးလိုက်တဲ့နိဗ္ဗာန်ပစ္စည်းဟောတူပြေးလိုက်ဘူးလားပြေးလိုက်မယ်ဒီပစ္စည်းကောင်းမှမသုံးမှမလားဆိုတော့မစရာဝင်မနာကောက်ပြီကောက်ပြီနဲ့ကြောက်ဝမ်းဝမ်းကောက်တန်နဲ့ဥပါဝင်နေရကြသေးရလားမကြောက်ပါဘူးအဖြောင်းဖြောင်းကိုသွားသေးရလားသွားပါဘူးအဖြောင်းဖြောင်းကိုမသွားတော့ဘူးဆိုတော့ဆရာဓမ္မတွေရိပ်မိမလားရိပ်မိပါဟင်းဒီခင်ဗျားတို့သားရမြားတွေကောင်းပွန်ချက်ကျွေးပြန်လို့ရှိရင်လေတရာလို့ချွတ်ကြည့်တာဘယ်မှာငါပစ္စည်းကုန်ကြီးကကောက်ချင်ကောက်နေလားမလာဘူးလားနေရာတိုင်းကဝင်ကောက်နေလားသဘောပါဘူးလားအဲ့တော့ကိုတခါတည်းတော့လည်းခင်ဗျားတို့သားတရားကောင်းလို့ကြီးညိုတယ်တခါတည်းကြရတဲ့ကုံကြီးရဲ့ဆိုပြီးကလာစားရတော့ကောင်းပါရဲ့ဝင်းနေကောက်ချင်းကောက်မကောက်ဘူးလားအတော်မဆုံးလားဗျာကိလေသာလောက်ကောက်တဲ့ရှားတွေသေးရဲ့လားမတွေ့တော့ပါဘူးတဲ့တခါဓမ္မတို့ဒီဝတ်ကလေးကိုအခုဝတ်နေလက်ပြန်မကြိုက်ဘူးကောက်ချင်းကောက်မှန်ပါဒီနေ့တော့ဒီဝတ်ကြိုက်တယ်ဥက္ကမမှန်ပါလက်ပြန်ကြတော့ဘာဝင်ကောက်ပြန်လာတော့ကွာမနေ့ကသူကြိုက်တယ်လို့ပြောလို့ဝယ်ပေးတာမှန်ပါဒီနေ့မကြိုက်ပြန်ဘူးဆိုတော့ဒေါသကိလေသာဝင်ကောက်မနေ့ကလောဘကိလေသာကြောင့်ပဋ္ဌံကုန်ခဲ့ပြီဒီနေ့ဒေါသကိလေသာကမိုးချင်မှုလို့ဖြစ်ဘယ်နဲ့အားလေးတယ်လေရှိသေးရလားအဲ့လောက်ကြည့်အောင်အဖြောင်းသွားဖို့ရဘူးအကောက်ကဒါလောက်ရှုပ်ပါတယ်ဆိုတာသဘောကျဒါဖြင့်ဒကာဓမ္မတို့နိဗ္ဗာန်ဝေလို့မရောက်တာလားကောက်ကျစ်တာကန့်ကွက်လို့မရောက်တာလားကောက်ကျစ်တာကန့်ကွက်လို့မရောက်တာလားရှင်းမလားရှင်းပါဘုရားကတော့ဖြင့်မနေ့အားထုတ်ညံ့နေရကွာမနေ့အထုတ်ကမနေ့တဖြစ်ပြမြင်မေးစီကညံ့နေတော့ပြင်မဲမဆိုင်လို့ရှိရင်ငါတောင်းဝင်ရှိပဲစီတယ်ဖခင်ကတောင်းဝန်ကိုခံတယ်ဆရာတော်သမားကောင်းနေတာတွေ့ပြီစီကွာဆောတော့အခုဆရာတော်သမားကောင်းနဲ့တွေ့ကြပြီဒကာဓမ္မတို့မနေ့အထုတ်ညံ့နေမရတာဘာဖြစ်လို့ပါလိမ့်မတော်လို့တွေးဖို့ရလိုသေးလားမလိုပါဘူးဗျာ
ဘာတွေ့ကြတယ်လဲဘဘူးကလည်းကောက်ကြတာအဲကိလေသာ10ပါးတောင်တရားဓမ္မတွေတပါးရရဝင်ကောက်တာမဟုတ်ဘူးနော်ဒေါသကိလေသာလည်းသောဓတကိရိသာလောကောသမောမာနောဒိဋ္ဌိဝိသိကိရိသိဏံဥဒ္ဒဇံဟိရိကနတ္တပံကိရိသာ10ပါးတောင်။ဒီထဲကနေငိုက်တာလေးရလဲသူပြီးနိဗ္ဗာန်တပလိုက်တာ။မှန်ပါဗျာ။ဥက္ကမောင်ကြီးရိမ့်မိဗလား။သူလည်းကိရိသာပဲမဟုတ်လား။ကိရိသာပါဗျာ။အဲကိရိသာဆိုတာသတ္တဝါတွေကိုနိဗ္ဗာန်မရောက်ဖမ်းတဲ့လမ်းမှာပင်မအောင်လုပ်နေတာကိရိသာလို့ခေါ်သည်။မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ကိရိသာဆိုတာသတ္တဝါတွေနိဗ္ဗာန်မရောက်အောင်လို့လမ်းခေးမှာဥဝိနဝေသေဝေနဲ့အများကြီးပင်မအောင်လုပ်တာဘာခေါ်ကြ။ကိရိသာပါဗျာ။ဩကိရိသာဆိုတာကဒကာဓမ္မတို့လိုချင်တယ်ရချင်တာခင်ဗျားတို့ကတစ်လုံးနဲ့မှတ်တယ်မဟုတ်ဘူးခင်ဗျားတို့ပင်မအောင်လုပ်တာဟူသည်ကိရိသာကြီးမှန်ပါဗျာ။ရှင်းမလားရှင်းပါပါခင်ဗျားတို့ဘယ်မှအောင်လုပ်တာဟုတ်သေးရှင်းပါပါအဲကိလေသာကြီးပဲလို့ဆိုတာဒီပြင်းဆယ်ပါးသောကိလေသာတွေကခင်ဗျားတို့ကိုဥပဒနာလုံရမတန်နဲ့ဥပအောင်တကယ်ကောက်ကျစ်ပြီတကယ်တားနေလားမှန်ပါပါဓမ္မနမတ္တဆယ်တော့ဆိုတာဒီထဲမပြောသေးပါဘူးမှန်ပါပါဒကာဓမ္မတို့ဒီကိလေသာဆယ်ပါးကကိုဥပဒရင်နိုင်ဖို့တော်မခင်ကဲပါပါအဲ့ဒီတော့ကိုခင်ဗျားတို့ကဲထိတ်ထန်ကဲဒီတဏှာကြီးနဲ့ဒီတဏှာကြီးကြတော့ကွာဤဘာကိစ္စရှိလို့ဒါဘာနေနေတခါတည်းဒီလုံးပါတော့ဘာမှမလုပ်ပါဘူးလို့တဏှာကြီးရဲ့စာထိတ်တန်နှစ်ဖြင့်ကြတဏှာကြီးနဲ့ငါနာမလောက်ထိတ်ထန်လိုက်ဒီတက်တက်သွားရင်တော့ဥပအောင်ရမှန်ပါမရပါဘူးလားသူကြားထုံးနိုင်လေရထုံးနိုင်အခုတော့ထိတ်ထန်ရမှာဆိုတော့ထိတ်ထန်တာကိစ္စမရှိဘူးမလွဲတာတော့ပေါ်လာခက်သေးဟောခင်ဗျားတို့ကငါကရှော့နေပြီမှန်ထိတ်ထန်တာကိစ္စမလွဲတာကိစ္စပေါ်လာဘယ်နဲ့လုံးမလို့ငါကိလေသာအစောရက်ချားထုတ်တာမှန်ပါဘူးရင်းမိပလားဘယ်တော့ဝင်ပြောထားတာကိလေသာအစောရက်ဝင်တယ်ကိုပြန်လုံးကုန်မလို့ပါသူမလွဲတာလာရင်ဘယ်နဲ့လုံးမလို့လာနေမခက်ဘူးလားဗျပေါ်ကြပလားဒါဘာကယန္တူတွေတုံးဆိုတာရင်းမိပဲကိလေသာယန္တူတွေတဲ့ဒါအဖြောင်းသွားဖို့ရလားအဖြောင်းမသွားဖို့ရကန့်ွက်တာလားဒါဖြင့်ဓမ္မတို့မဂ္ဂင်ကဧကယန္တယံဘိက္ခုမဂ္ဂောဘိက္ခုယံတော့မဂ္ဂံမဂ္ဂောမဂ္ဂင်ဆိုတဲ့တရားတွေဧကယံတော့တစ်ဖြောင်းနည်းနဲ့နိဗ္ဗာန်ရောက်ဖြစ်ပြတာရှုတစ်ဖြောင်းနည်းနဲ့ရောက်အောင်သေချာတောင်းခံတယ်ဗျာတပတ်ကြအဲ့တော့ဖြစ်ပြတာရှုတစ်ဖြောင်းနည်းနဲ့ရောက်မယ်ဆိုတော့ခိရိတာဘက်ကနေဟောလိုက်ပြန်တော့ဘယ်လိုဟောတော့ဆိုတော့သမုဒိယသစ္စာပရိဘောဓပိစုပ္ပဌာနာသမုဒိယသစ္စာသမုဒိယသစ္စာဆိုရဲကိလေသာတရားကိုနဲ့ကသူနဲ့ကအဖို့တရားတွေပရိဘောဓပစ္စုပ္ပန်နဲ့ထွဲ့ရလန်းကြီးမက်ကြီးကိုဒါစီနှောက်ရကန့်ွက်တိုက်ဟောသူကလည်းကန့်ွက်ဖို့တယ်ရိမ့်မိဗလားရိမ့်မိပါမက်ကတော့တစ်ချောင်းနဲ့ပို့ဖို့ညာလို့ကိလေသာကကန့်ွက်ပါ့မယ်အဲ့ဒါခင်ဗျားတို့ဘယ်ဘက်မဲထဲကြအောင်နော်အနေနဲ့အနေနဲ့ဝါပဲရိမ့်မိကိလေသာဘက်ထဲမှာပါပဲခင်ဗျားတို့ဒီဘက်ပဲရောက်မှာပဲမရောက်ပဲဘူးလားကိလေသာပဲမထည့်ရုံပဲရှိမှာပဲတဲ့ဒကာဓမ္မတို့တောင်းပြီဒါဖြင့်ဒကာဓမ္မတို့ဒီကိလေသာကတော့ဖြင့်ဒကာဓမ္မတို့ငယ်ပေါင်းဖြစ်ခဲ့တယ်မှန်ပါပါတော့ကြမက်ကကုဆရာသမားအပင်မှာကုစားပြီးမိတ်ဆက်မိတ်ဆက်ခါရှိသေးတယ်မှန်ပါပါရင်းမိဘူးလားခုမှမိတ်ဆက်တဲ့တရားဆိုတော့မဲမငဲ့နိုင်ဘူးလားဥမာပဲငယ်ပေါင်းဘာဖြစ်ရငယ်ပေါင်းငဲ့ရမယ်ဆိုတော့ဒကာဓမ္မတို့ငယ်ပေါင်းငဲ့လို့ရှိရင်ဖြင့်ခင်ဗျားတို့ကုသနေမယ်ငယ်ပေါင်းငဲ့လို့ရှိရင်ဖြင့်ငယ်နေရပြန်ရင်ဝယ်ပဲလေးပါဘုဟုတ်ဘူးလားအမှန်တော့မဆိုးဘူးလားဆိုးပါဘူးအဲ့ဒါကြောင့်အခုမှဖြစ်တဲ့မိတ်ဆွေကိုအတိမပြုပါငယ်ပေါင်းကြောင့်ခင်ဗျားတို့စိတ်ဆောင်တို့ကိုကြည်ခဲ့တာဒီမနှဲပါဘူးအကုန်သူတက်ကြော်မသိသေးဘူးလားသိပါပြီဟုတ်ကိုသိမှာလားသူတက်ကြောက်သိလို့ရှိရင်ရှောင်ပြောင်းရှောင်မှတ်ရမယ်မှန်ပါဗျာတပည့်ကြဲခုဦးချင်းစိုးဘူးပြေးတာတော့သမှုရပြေးတာနိုင်ချင်းစိုးဘူးပြေးတာမှန်ပါဗျာမြေကြောက်အောင်ဘူးပြေးတာမှန်ပါဗျာကဲလဲအောင်ကွဲအောင်ဘူးကကျိုးပြေးတာမှန်ပါဗျာသမှုရချင်းသူ့ကြောင့်မြန်မြန်သွားလို့လဲလာချောလာကျိုးလာပြီဗျမှန်ပါဗျာသူ့ကြောင့်ပြေးရတော့အကျန်လည်းမောလာပြီတပည့်ကြအဲ့ဒါတွေသူ့ကြောင့်ကြီးပဲခင်ဗျားတို့အဲသူလူကသိမ့်မသွားနိုင်ဘူးသမှုရကမြန်မြန်သွားမှာတဲ့အားရကိုမချိနိုင်တဲ့လူကိုမြန်မြန်သွားတွန့်နေတော့ဥပအောင်ရလဲယုံချင်မှာလားမှန်ပါပါဗျာတပတ်ကြပါအဲ့လောက်ဆိုးရတဲ့သမှုရဆိုတာခင်ဗျားတို့ကောင်းတာဆိုးတာငဲ့သေးရလားငဲ့ပါဗျာကောင်းတာဆိုးတာခင်ဗျားတို့ကြည့်မကောင်းတာမကောင်းတာလိုရင်းမဟုတ်ဘူးသူခိုင်းလို့ရဖို့အလုပ်ဟာဒါခင်ဗျားတို့ဤ
ဝတ္တရားမှန်ပါခင်ဗျားတို့ကလည်းခိုင်းနေကျွန်တော်မျိုးပြီပြီအကုန်လုပ်ကြပဲမှန်ပါဒါလေးမွေးလာလဲငါတောင်မထားလဲမိလေးမွေးလာရောမှန်ပါမိလေးမွေးလာရောလူနဲ့ပတ်သက်ပြီးကြီးပြီးအိမ်တော်ရဲ့သားတွေရောမှန်ပါရောလုံးလုံးနဲ့ခင်ဗျားတို့ကြောကျဲကျဲနဲ့ကိုယ်ပို့နိုင်လုံးနဲ့ဒိဗေကဒီမရောက်ဘူးလားရောက်ပါတယ်အဲ့တော့မဆိုးပါဘူးလားဆိုးပါပါအဲ့ဒီတော့တရားဓမ္မတွေ तू ကန့်ွက်တာကြီးမှတ်ပါမှန်ပါတကယ်လည်းနိဗ္ဗာန်ဖြောင်းသွားမှဥစ္စာဒီဝင်ကြီးဝင်ကြီးသမားကရောက်နေမှာရောက်နေပါဘူးကျုပ်ကသူများတို့တကူရေတကားဆိုတော့သွားမယ်လို့သူပြောတာအခုတော့ဆွဲတွေပွားတွေကတခါတည်းမဆုံးတာမတက်တာဖြစ်နေလို့ဆိုတော့သမှုရိယအကြောင်းကိုပေါ်လာတာပဲမှန်ပါဘူးလားပေါ်ပါပြီတော့လည်းခင်ဗျားတို့ဒီသမှုရိယအကြောင်းဖော်မဲ့တာဖော်နေတာဒီသမှုရိယတွေကိုခင်ဗျားတို့သွားခြင်းလို့ပြောတယ်လားမသွားခြင်းလို့ပြောတယ်လဲကိုယ့်အကူလည်းတွေးဘူးဘာဘုံကနေဆုံးမသွားခြင်းလို့ပြောတာဗျရင်းမိပလားသွားခြင်းတဲ့ပုဂ္ဂိုလ်အတိတ်တိတ်ထွက်တဲ့အောင်းမိပါမသွားခြင်းတဲ့ပုဂ္ဂိုလ်အညီလုံးထုံနေတဲ့အောင်းမိပါရင်းမိပလားညီလုံးထုံနေပါလားလုံးအဲသွားခြင်းတဲ့ပုဂ္ဂိုလ်ကဘယ်လိုသွားလိမ့်ရှိအဲ့ဒီတန်တိတ်တိတ်ထွက်မလို့မပါဘူးမောင်းတည်ခြင်းသေးတာကြီးပဲဥက္ကမံသဘောပါခန္ဓာပြင်ခန္ဓာမတို့နိဗ္ဗာန်ဝေးလို့လားနီးလို့လားနီးပါဘူးဘယ်နဲ့ကြောင့်မရောက်ဘူးအကောက်တရားပါနေအကောက်တရားဘယ်လိုပါလဲကိလေသာဘယ်နှပါလဲ6ပါပါအမလေးတရားဓမ္မတို့သွားတယ်လို့ပဲတယောက်ဖြစ်တားတယ်လို့ပဲ6ပါပါသွားတယ်လို့ကတယောက်ပါပါတားတယ်လို့က6ပါပါရောက်မှရောက်ပါမလားမရောက်ဘူးအတော့ကိုဆုံးနေပါတော့လားတို့တော့လေတဲ့ကိုအကြောင်းကိုသိပြီးကြလားမင်းတို့ပဲလို့တန်းညာဆိုလေမင်းတို့ဒီကားလို့ဆိုလို့ရှိရင်တသံတရားလုံးမင်းတို့တားမှုကြောင့်မရောက်ဘူးတဲ့နေရာလည်းမရှိဘူးအယိုးတောင်းနေပုံခဲ့ပါ යි ကွာတော်ပါပြီတန်ပါပြီလို့ခင်ဗျားတွေရံဖြစ်ကြပါဘုရားဖြစ်လိုက်ဘူးလားဗျာဖြစ်လိုက်ပါဗျာဒါဖြင့်ဓမ္မတို့ကိလေသာနဲ့ရံဖြစ်နိုင်တဲ့ပုဂ္ဂိုလ်နိဗ္ဗာန်ရောက်တာပဲဘုရားပါတယ်နော်ရှင်းမလားရှင်းပါပရိဝေဇာတဏှာဆန္ဒတော့ပရိဝေဇာထိုးတွင်တဏှာတဏှာကိုဇာနာတော့သိပြီးရံဖြစ်နိုင်တဲ့ပုဂ္ဂိုလ်ဟာကိဉ္စဏံကြောင့်ညာခြင်းမရှိတဲ့နိဗ္ဗာန်ကိုလပတိရနိုင်သူတရားဖြစ်ပေးစမ်းပါကွာသေချာရပါတယ်သူရံဖြစ်ပြင်ပါတယ်ခင်ဗျားတို့ရံမှဖြစ်ပဲပဲခင်ဗျာရှိခင်ရမှာပဲဒီလိုလာတာခင်ဗျာရှိမောမှာပဲလေလာရလားအမလေးဖြစ်မှာဖြစ်ရလေပဲကြာဒီတံဘာမသုံးဘူးသုံးမှုရလားကျွတ်ကခင်တတ်တယ်သာပြောတယ်ကျွတ်ကမုန်းတယ်လို့သုံးမှုရလားသုံးပါဘူးမသုံးဘူးပါဘူးတဲ့ကိုစီဝါရင်ကျွေးရှင်ဦးမသားတွေသမီးတွေကြားလို့ရှင်ဖြင့်ဝန်းနေကခင်ညာပြမက်ကဟန်လုတ်ပြီးရညာတယ်ဝန်းနေကခင်မမပြစ်ပဲဟုတ်ပါဘူးအတော်မဆိုးဘူးလားဆိုးပါတယ်ခိုင်းတာဖြင့်ငဃာဓမ္မတို့ကိလေသာကြောင့်ကောင်းကောင်းသိရင်နိဗ္ဗာန်ရောက်တယ်ကွာလို့ဘုရားကဒီနေရာနဲ့နိဗ္ဗာန်ဟောသေးတာပဲဟုတ်ပါဘူးဒုဒ္ဒတအနတ္တနာမဆိုပြီးဒီကလာဣတိဟုပါဠိတော်များသေချာဟောတယ်ဒုဒ္ဒတအနတ္တနာမနာယိသစ္စံသူရုဒ္ဒတံပဋိဝိဇ္ဇာတဏှာဇာနာတောပတ္တတောနတ္တိကိဉ္စနာဆိုတာနိဗ္ဗာန်ရောက်တဲ့ဂါထာပြန်နိဗ္ဗာန်ကိုဟောတဲ့ဂါထာတဏှာအကြောင်းကောင်းကောင်းသိရင်နိဗ္ဗာန်ရောက်တကွာရောက်ပြီမှာပဲတရားဓမ္မသူကတားလိုက်ဖြစ်ဖြစ်ရှုလိုက်သူကတားလိုက်ဖြစ်ဖြစ်ရှုလိုက်ဆိုတော့ဒီနေ့သူဘယ်နှကြိမ်တားမလို့အတိအများကတားလို့ရှင်ကျွတ်တို့ကဖြစ်ဖြစ်ဘာမလို့ရအတိအများဆိုရလို့ရှင်ကျွတ်တို့မမဆိုင်ထိုက်ဘူးလဲဆက်ထိုက်ဆိုက်တယ်ဥက္ကမဘယ်နဲ့လဲဆိုက်တယ်ဒါနဲ့တဏှာအကြောင်းကောင်းကောင်းသိနိဗ္ဗာန်ရောက်တယ်ဆရာမဘုရားဟောတာမှားသေးလားမှားပါဘူးဗျာဒါပဲခင်ဗျားတို့သူကကောက်ကျစ်ပင်မဲ့ကောင်းကျစ်တဲ့တရားလာတိုင်းလာတိုင်းကျတို့ကဖြစ်ဖြစ်ရှိပြီးထွက်ရမှန်ပါဗျာ။သဘောကျလား။ဒီတော့ကောင်းကျစ်မှာပဲနော်။ကောင်းကျစ်တိုင်းကောင်းကျစ်တိုင်းကျတို့ကဘာလို့อ่ะဖြစ်ဖြစ်ရှိပါဘူး။အဲကောင်းကျစ်တိုင်းဆိုတော့ तू ပေါ်လာရင်ကောင်းကျစ်မလို့သာမှတ်ပြီတော့။အဲပေါ်လာတဲ့တရားဖြစ်ဖြစ်ရှိလိုက်တော့ तू ပြိဿသမုပ္ပါအစပဲ။မှန်ပါဗျာ။ဟိုအောင်ပါတယ်လေ။ပြိဿသမုပ္ပါအစပဲ။အဲဒီပြိဿသမုပ္ပါအစကိုကျတို့ကဖြစ်ဖြစ်ရှိလိုက်လို့ရှိရင်ဖြင့်ရှိလိုက်ရှိလိုက်တော့ तू ကဖြစ်ဖြစ်ကျတို့ရှိတယ်ကမက္ကန်ကဖြောင်းသွားပြန်။မှန်ပါဗျာ။သူကဖြစ်ဖြစ်စဉ်မက္ကင်ကရှုတဲ့မက္ကင်ကဖြောင်းသွားတယ်ဒီလိုဆိုလို့ရှိရင်ကံကွက်တာလားကျွတ်တို့ကတိုးထွက်တာလားတိုးထွက်တာပါအတိုးထွက်ရင်ပြန်ဒီဥစ္စာအနည်းလေးပဲရောက်တော့မှာပဲတိုးထွက်ရင်မနဲ့တော့အနည်းလေးရောက်ပါအနည်းလေးရောက်တော့မှာပဲဆိုတာသိကြပါလားအဲဒါကြောင့်ဝိပဿနာမက္ကရှင်မိသားကိုခင်ဗျားတို့ကကိလေသာလာတိုင်းရှုပြီးထွက်လိုက်လို့ရှိရင်ဖြင့်တခါတနိဗ္ဗာန်ဆိုတဲ့ဥစ္စာကိုမဉ္ဉာဏ်အစင်းနဲ့သိချာရောက်မယ်ဆိုတာယနေ့စကံတတ်မနောတဘောကြပါပါကဲဒီနေ့ဒီရင်တော့ပါအောင်သာသနာ့ဘုရား